ตัวอยู่ก่อนเลยเปียเช่นนี้ตะเจ้าลูกแกอยู่ๆเปียสอนนี่ทุบแล้วไม่เนาะนี่ไม่ไม่มาเลยยะอยู่ได้จ้ะฮะจ้ะจ้ะอยู่ก่อนงาเอาจ้องเองเนี่ยเพิ่งกว่าวินนี่ฮะโตอยู่ก่อนเลยเปียเช่นนี้กายมาฉันว่าอยู่ยิงฉันว่าเป็นญาติเช่นฉันว่าญาติจ้ะเนี่ยส่วนนี่ถ้าล่ะยะนี่คิดไถ่แดนซีนวินอีเช่นนี่บ่าฉันว่ามาคาลองฉะเนี่ยถ้าเลยเว้ยเสร็จนี่จะโบดิล่ะเนี่ยตะเจ้าลูกแกอยู่ๆเปียสอนนี่ทุบแล้
ไอ้เนี่ยเป็นมันหาเลยเนาะไอ้มุกไอ้สากะตะแฟใส่ไอ้สากะตะแฟเนี่ยเอเฟียเลยเว้ยเป็นเซนจูพี่เนี่ยก็ตะมี้หลุดไปบ้ามาวายกูพี่มาตึกพี่ไหนเนาะอืมไอ้เหรอใช่เดี๋ยวตะมี้หลุดไปมันน่ะเอาจ้างอย่างนี้เนาะนอกพี่มาอยู่มาวายนี่อยู่มาหลุดอภิโรอยู่ไม่มาอยู่มาไอ้อยู่ไม่หมดดอกกูเลยไม่ย้ายอยู่มาไม่อยู่ไม่หมดตะย้ายอยู่มาไอ้อยู่ขึ้นนี่พี่ตะมี้รู้อยู่ให้ตาตีจริงนั้นตีป่วนจริงนั้นป่วนเ
是吧？不呀。他说路行，我偏偏要等眼睛不打眼哩，都要打哥哥屋里我都没睡过几晚了。贝贝呀，贝贝啊，都讲把老子罗，咱们家老来比白咋的呀嘞？哎，罗，俺家刚来罗么好不？老个咋来老的？的，嘛刚来嘛哈来么？刚老的，没嘛给啥来收的？也得把来倒的。哈，哎，罗，老话嘛讲，我没用那样多了。咱们家嘞，咱们又没要找，咱们嘛吃嘛太没啊，吃不的。哎，我那盖嘛的要找，如果是那嘛。
တဲ့ပြောပါဗျာသမီးရဲ့မူလေးတွေကိုသိထားရအောင်လို့เนาะအဲ့ဒါမှသမီးအတွက်နောက်ထပ်ရှာပေးရတဲ့နေရာမှာဒီမူနဲ့깟မ깟သိထားရအောင်လို့ကြည့်ပြောဗျာသမီးမူတွေอ่ะလေနံပါတ်1အချက်အရက်ပြာလုံးဝမတောက်ရမူရဲ့ဆေးဝါးကိုဘာမှမပါဟုတ်ပြီဟုတ်ပြီဟုတ်ပြီအကုန်ပါဗျဟုတ်ပြီဟုတ်ပြီနံပါတ်1လောင်းမစားလုံးဝမလုပ်ရဟုတ်တလုံးလုံးဘာမှမလုပ်ဘာမှမလုပ်ဟုတ်ပါပြီဗျာခိန်းတော့မရအောင်ခိန်းလည်းမကစားရနံပါတ်3တော့တတ်လို့စမ်းตัดแล้วตัดแล้วตัดแล้วใช่มั้ยนัมเบอร์4อ๋อไอ้4ไอ้ชักอ่ะอเยจี้ตรงมั้ยอ่ะบ่รู้อชาชักนี่ตะปูอเยจี้เลยเปล่าจ้ะนัมเบอร์4ชักอ่ะเมนมาร์กิซาลงว่าชุบเลยไอ้กิซาเราลงว่าขึ้นลงไปอ่ะตะมีอ่ะไอ้หลออัจฉะนี่เนี่ยไก่มาตะมีอ่ะไอ้นัมเบอร์4เฉยอ๋อหอบบิยาหอบบิยีดีตะแต่ดอกကြောက်ကြရဖို့မလွယ်ဘူးဒီခေတ္တမှာနော်ဖေဖေဟမ်မလွယ်လို့မရတော့လဲအပြိုကြီးပဲလောက်ရုံပေါ့ကဲပါဖေဖေတမျိုးယောက်ျားပဲစားဖို့မစဉ်းစားနဲ့ဖေဖေရဖေဖေမမိမယူပဲစဉ်းစားနဲ့နော်ဟုတ်ကဲ့ဆိုင်နောက်ကြနေပြီးသွားတော့ဟုတ်ပါပြီညာဟုတ်ပါပြီအောင်းမလေးအောင်းမလေးခွက်ဟာစီကံတမချေရမြားဗျာဘုရားဦးရပြင်စင်ချက်ကလုံးဝမဖြစ်ပါကိုကြီးတားမိမတို့တော့ကြောက်ရတာမိမအသိသူသိရှေ့ဆိုရှင်ကုန်းစုတ်ကုန်းကော့စုတ်ကော့ပဲခင်ဗျာခင်ဗျာငွေဝင်ပြောပါဟိုရှုပ်ကုန်ပဲကွာခင်ဗျာငါတော့အဲ့လိုဖြစ်မှဆိုလို့ငါမိမရေတော့မနေခဲ့မင်းရဲ့နေပြရတာခင်ဗျာငါတိုင်းနေပြီအော်တော်တော်အလုပ်တွေစူးစမ်းနေကြတယ်ဗောလားအမလေးအခုမှဖြစ်ကြတယ်ยีดูตาเนี่ยไปสิฮะเราตาบิไม่เปล่าเลยมาติเลยเนี่ยบอกว่าจิจิเนี่ยล่ะจ้ะฮะไอ้เรื่องเนี่ยปะทะลายอ่ะปะโดมาใส่ไว้ซ้ําก็ไม่ชี้กูอ่ะยอมไม่อยากอึลอเฮลาอัลลาอัลลาบาปัดลาบาเปียวก็จังเลยอ่ะโจมันแต่ชี้นี่ไล่จ้ะล่ะฮะเดี๋ยวมาไอ้นี่ญีกวยอ่ะดิดาฟัสวันเนี่ยลาสวันเนี่ยติดสิแล้วละคาดีญีกวยญูญีลงก็တော့เลยเนี่ยโหช่วยจินตล่ะอะลบยกจินตล่ะဟာ။ဆောင်းလေး။ဘာမ။ဗျာ။လက်ပြည့်ပြန်နေလား။အမေတို့တီတော့ပါဗျာ။ဟာ။ဆောင်းကြပါလေကွေ။နာနာမင်းတက်တက်တာလေးလုပ်ဖို့။ဟုတ်ပါပြီ။ဆောင်းလေး။မျိုးရှာပြီးပုံမေးဖို့ပြီးစောက်။တတိယမျိုးပေးထားလေ။အေး။အဲ့ဒါလေးဂျာဒီဖက်လို့လို့ရှင်လေ။မမကိုကျေးဇူးဆရာမနော်။ဘယ်လိုကျေးဇူးဆရာမလဲ။ဘာနေလဲ။ဘာပေါ်ပေါ်ကြီးကြီး။
Shuk liya chit siya. Lu, nga yin ni nong yan kong na ma la. Sorry, no, no, no. Yeah, ทูดาบ่ปูตะสันเนี่ยเมียไปท้อกินด้วยหรอล่ะมาเอาเนี่ยตะอ้อได้สิเหรอจ้าเปะเลยอ่ะล่ะบ่ดีบ่เปะเลยเค้าเมียจกกูมาเปะเนี่ยเนาะกูห่ากงงุ๊กจิไล่อูบ่เปะเลยบ่สันไอ้กูบ่สันไอ้กูเค้าเมียไอ้เทียบ่สันไอ้ชีเทล่ะไม่ชีอูล่ะสรงงุ๊กจิไล่อูลูกไอ้ห่าเปียวดาเฮ้ยเมียไม่ใช่ไม่ใช่หรอกเอ้ยเค้าเมียนอกกว่ากัดป่าละได้อะกองก็ปะสันไอ้กูไหนเนี่ยตุ้ยลูกเค้าเมียเอาจกตรีเป้มลูกทีเนี่ย
အလကယောက်ျားမမိသားတဲ့လူဟုတ်ပြာဝင်လုံးအောင်ခမည်းဟာကြီးကလေသူ့ဟာကြီးထုတ်ပြလို့ဘာလဲထားကြလိုက်ရတာအဲ့ဒါကြီးထုတ်ပြတော့ကျုပ်ကဝင်လုံးရမလားဒီမှာအငားပိုက်နဲ့တော့ကျုပ်ထိုးမခံနိုင်ပါဘူးညာဟုတ်ပါပါပဲငါမဆိုင်နေကြည်တာမရှိအောင်ဒီဒီစီဘလို့ရှိရမလဲဘလို့ရှိရမလဲအဲ့ဒါနဲ့ပတ်သက်လို့တော့ပုံမနေပါနဲ့ငုံမနေစမ်းပါနဲ့လှလည်းမလှဘူးဒီမှာဟိုကျုပ်ရှင်းပေးမယ်နော်ဟိုပို့မယ်ပို့တယ်ရေဝေးအောင်ပို့ပေးပါမယ်ညာပြောရတယ်မလို့မလို့ဘလို့ရအောင်ပို့ပေးမယ်လို့ပြောတယ်နော်မငုံနဲ့တိတိလှလည်းမလှဘူးတကယ်ငုံလာရင်လှလားလို့ရှင်းတာမလေးကျုံနာမယ်ရှင်းတော့ဟုတ်ပါအောင်ညာအကြည်တွေဖုံးတဲ့ဒီလုံးနဲ့ဒီကောင်ကမိမကိုဈေးဝယ်ပေးပြီးလာမယ်တဲ့ဘယ်ချင်ရှိနေဟမ်ဒီကမိမကြောက်တယ်မရကြောက်အကိုစောင့်နေကြပြီပြေးမကြသေးပါဘူးဟာဘယ်လူမနေနေတွေ့နော်ကိုယ်လေညီမလေးအနောက်ကကြည့်လိုက်တာလေညီမအကိုဝင်ကြွနေတယ်ချက်ပြီးတော့ဆက်ထားတဲ့အတိုင်းဟောမြင်တာဟောဖြစ်တတ်ပါလေဒီလိုပဲလူလူမချနိုင်မလူမချလေဖြစ်တတ်ပါကိုရွှေရှင်မင်းသားလောက်ပါလားဟောဟောပုံပီစေကူကဆာလာချုပ်ထားတယ်ဆိုင်တော့ပဲပေါ့ဟိုသူတို့နဲ့ရိုက်မိမှာစို့လူတဲ့အခုကတကယ်နောက်ရယ်နော်ဘိုးကလေဘယ်ချောလဲမင်းကလေးတော်တော်များကြိုက်တယ်တကယ်စွန်မယ်ဟိုစွန်သလားမမီးတဲ့เบบี้ญาญาพี่เบ้อแห่เจ้าสွန်นี่ล่ะบ้าสွန်ล่ะเลยเมสิเมสิเอ๊ะเมสิสွန်นี่ก็สွန်มาบุอะกาวนี่กาวนี่มาจิบลูแอชเนี่ยดินี่เลยกูเนี่ยတွေ့อ่ะยังอูเจอมิงลาสิเดมิงลาสิเดกูนี่ชุชิมินดาลูกอ่ะอ๋อซินดามั้ยซินดามั้ยญาม่าอาปิ๋มเลยโอเคป่ะโอเคป่ะอะส่วนญาม่าตั้งหน้าเอามาดูเนาะอ๋อกาวมั้ยยากาวมั้ยกาวมั้ยกูกันซาดาดิเตกันซาดาดิเตนี่เลยหึกูฉันไม่อ้าได้ดูน้อมมาลาไม่เสร็จป่ะอ้ามาเปลี่ยนลาแกเลยเข้าเปลี่ยนลาแกเข้าเปลี่ยนลาแกอ้าไม่รู้ฮะกูไม่เสียอะไรชื่อเหรอกูฉันไม่รู้ล่ะโอเคพี่อ่ะกูหน้ากองมาเลยอ่ะโอ้อะล่ะล่ะอะล่ะดีโลบาเว้ยยินดีล่ะจ้ะเอ๊ะอะล่ะแหละดีโลบาเว้ย
ဒီလိုပဲခဏခဏတွေ့နေတာအဲအဲ့ဒါလေဒီလိုပါပဲဟုတ်ဒီလိုပါဟုတ်ပြီဟာတော့ဘူးอ่ะအဲ့ဒါငါမိမှာပေါ့ခင်ဗျာသူအကောင်တကောင်နဲ့ EC ကလေးလုံနေတဲ့အတန်ကြားလို့ငါအနောက်ဘက်လိုက်ချောင်းလာလက်ဆက်တဲ့တော့မေးဖြစ်နေအမမမမကျွန်တော်မကျွန်တော်မသူလူမပြီးလာပြီးတော့ကျွန်တော်လာမိတ်ဆက်တယ်သူကိုဝန်းကွင်းနေတူလို့ကျွန်တော်မဟုတ်ဘူးကျွန်တော်မဟုတ်ဘူးလက်ပူးလက်ကြံပြီးတာတော့မေးမုံလာဦးလို့ထင်တယ်ဟုတ်ပါဗျာဟာကိုကြီးထင်မှားနေတယ်ကျွန်တော်မဟုတ်ပါဘူးဗျာကျွန်တော်မဟုတ်ပါဘူးမင်းတော့ကြက်ကြက်သတိပေးလိုက်မယ်နော်နောက်တစ်ခါငါမိမနဲ့လမ်းမှာတွေ့လို့ရှိရင်မင်းလုံးဝမနှုတ်ဆက်ပါနဲ့ဟုတ်သူကနှုတ်ဆက်ရောပြန်နှုတ်ဆက်လိုက်ပါဟုတ်ကောင်းပါလားခဲ့ဟာဒါသူနှုတ်ဆက်လည်းမင်းနှုတ်ဆက်เสียအကြောင်းမရှိဘူးမင်းနားလဲလားဟုတ်ကဲ့နားလဲပါဒီတစ်ခါဒီလောက်တည်းပဲပြီးသွားတယ်မက်နောက်တစ်ခါဆိုရင်လေမင်းကိုယောက်ျားဘဝနဲ့မိန်းမဘဝပြောင်းတော့ငါလုပ်ပြကြလာရဲ့အဲ့လိုလို့ရှင်းတဲ့လူချင်းကိုကြီးကျော်လှုပ်ပေးမယ်နော်ညံ့လေးလှုပ်ဆက်လိုက်နော်ဟုတ်ဆက်ပါဘာမှမလုပ်တော့ပါဘူးလို့ဟုတ်ကဲ့ဟုတ်ကဲ့ကောင်းမောင်လေးဘယ်ထွက်သွားလဲအော်ဒီဘက်ထွက်သွားဒီဘက်ထွက်သွားကြုံမြင်လိုက်ကျေးဇူးမင်းနော်ဖျောက်မင်းကဘယ်လိုလုပ်သည်အမကျွန်တော်လည်းသိလက်ကြည့်ထားတာအော်ကြည့်တယ်မလို့မကြည့်ပါဘူးမကြည့်ပါဘူးတက်လာပါကြာအော်မနာကြည့်ပါဦးကြာသွားမနော်ဟုတ်ကဲ့ဟုတ်ကဲ့မနာကြည့်ပါဦးကြာအကောင်းတွေလမ်းညုံပေးရသေးတယ်ဒီဒီကံမကောင်းပါလားဟိုတေးကျေးဇူးပါလေဟိုမင်းရောက်လာပြီလားဟာဟုတ်ကောင်မင်းခိုးပါလားဟာဟုတ်ဒီကောင်လက်တော်နာပါပဲဟမ်မင်းကဘာနဲ့ခံလိုက်လို့ဒီကောင်လက်တော်နာငါလားဟုတ်ပါတယ်ဟိုမင်းပါတော်မှာပဲဒီပါနဲ့ခံတာကလက်နာပါဟာဟုတ်တယ်ဒါတော့မှဒီကောင်ကြောက်ပြီးထွက်ပြီးသွားတော့ငါဆက်ခံဦးမလို့ဟဲ့လာရှူးနေတယ်မအကုန်လုံးလည်းမြင်ပြီးအကုန်လုံးကြားပြီးမင်းဟာလေကိုယ်လေတနက်နဲ့ကိုယ်ပြန်မှန်တဲ့ကောင်ဟဲ့မင်းဟာလေတော်တော်ပေါင်းသိနေစရာမကောင်းတဲ့တက်ကြီးလေးကိုယ်တကယ်ချင်းတယောက်လုံးခံနေရတော့ပြပြီးတော့မင်းအိုခဲလေးပါလေးနဲ့ကင်ပြီးပြေးလာပါလားကွာထူးဘာလို့ပြေးလာမှာလဲငါပြေးလာလို့ရှိရင်မင်းမှုတော့တဲ့ငါဘာရောပါအောင်ဟုတ်လားသူချစ်စရာပေါ့ဘာလဲအော်တော့မင်းနောက်ကျလို့ပြစ်တာမင်းနောက်ကျလို့ပြစ်တာဟုတ်ဦးဒီပေါ်ကပိုကောင်းတာလေကြည့်စမ်းပါဦးကာလာသမီးခက်ကြီးကြီးဆိုတာဒါမျိုးပြောတာနဲ့တူပါအေးအငယ်တဒီဟဲ့အငယ်တဒီဝင်ဝင်ရလေကွာအငယ်တဒီနေကောင်းနေနော်ဟိုနေကောင်းလို့စာဖတ်နေတာပေါ့ကွာမင်းကလည်းပဲစိုးကဖတ်တာစာအုပ်ကြီးပါချက်ချင်းပဲကြုံပါတယ်လို့ပဲအော်အငယ်စိုးကဖတ်တဲ့စာအုပ်ကဘာကြံ့နေတာဟုတ်အဲ့ဒါကောစာရီးပဲဖတ်တော့မျက်လုံးညောင်းတာနဲ့ပုံလေးပြောင်းကြည့်နေတာညမပါဘီအာညမအဲ့တဲ့နဲ့စကားပြောနေတာသမီးလားအခုကျလေးပြန်လာပြန်လာတော့အိမ်မှာတွေ့ရဘူးတွေ့တာဘောလုံးကြီးညပြန်လာနေတူတယ်ညနာလည်းပြန်လာမလို့ပြန်လာတာအလောင်းမဟုတ်ပါဘူးမမြင်ချင်တာမြင်လာရလို့စိတ်ပြန်လာတော့ဟဲ့သမီးပြန်လာလို့ခန်းအောင်ဝင်လာတာဟောနေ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 ဟောတောင်းချင်ဒီဟောပါလေကထောင်းချယ်လေးနဲ့လိုက်မှတ်သေးလို့ကိုရလာတာအားလုံး branded တွေပဲ branded ဒီမှာဒီမှာဆိုင်မှာရောင်းတဲ့အပေါ်ပါတော့ branded တွေပဲဟောက်တော့တော့မဟုတ်ပါဘူးပါရောက်ဘလို့ကငါ့ကိုမစွန်လို့လူလူကြီးဖြစ်တယ်လို့ထင်လုံးဝမှားသွားတယ်เนาะလူလူကြီးတွေကလူလူကြီးဖြစ်ရခြင်းအကြောင်းရနှစ်ချက်ရှိနံပါတ်၁ချက်ကသူ့ဘယ်မိမကမှမကြိုက်နံပါတ်၂ချက်ကသူ့ကိုကြိုက်တဲ့မိမကဝိုင်းနေမှာအဲ့ဒီဝိုင်းဝိုင်းလည်နေတဲ့တည်းကတယောက်ကိုဆွေးလိုက်ကျန်ခဲ့မယ်တခြားမင်းကြီးကိုအားလာတာအတူတူတယ်အေးငါဒုတိယဆက်တယ်ပါဟုတ်လားဟုတ်တယ်ကြာမမလို့စားရနော်ဟောစားပါကွာနင်မဟုတ်စားလဲကော်ဖီတောင်းနေဂရင်းရချင်ပါကွာစလိတ်လေးမှာနော်မာမာဗျာကိုယ်စလိတ်တွေဝဲလာငါရမယ်ဒါလည်းတော့ရတယ်အေးကြာငါရေပထမဦးဆုံးရည်စားစားကိုဘယ်အရွယ်မှာရတယ်လို့မင်းထင်မင်းရရတယ်မင်းကပေးတာမဟုတ်ဘူးဟောငါရတာပေါ့ကွာငါရတာဘယ်အရွယ်မှာရတယ်လို့ထင်ပြောကြည့်သူငယ်တန်းတော့ကသူငယ်တန်းတော့ဟုတ်တယ်မင်းကကွာဟုတ်မှရလို့ပေါ့ငါသူငယ်တန်းတော့ဆိုရင်ဂျိုးတန်းလန်းနဲ့ဂွေလေးလုံကောင်းလို့ပါကွာဟောမင်းကလည်းဘလို့ရရဲဆိုတော့ပြောပြအောင်ပြောသားအဲ့ဒီကောင်မလေးနာမည်ဂျင်းနီလေသူကအောက်စပြီးရတာပြောသူတော့ဖြစ်နေတယ်ဒါမို့ဆိုတော့ဖြစ်နေဂျင်းနီလေဟဲ့သူကအောက်စပြီးတာပြောမင်းပြောတကယ်လားနောက်တာဟောနောက်တယ်လို့တော့မထင်နိုင်နဲ့နော်ဇာတ်လမ်းတွေအများကြီးရှိသေးတယ်
ngai thay đen trong na bò mà yo, tết đồ trong na bò mà yo, ngau chạy luôn luôn rồi ngon ngon để gấu lại để mấy clip à, miai miai, à rồi nó chỉ gì mấy giờ chú đi ra đánh như lấy đâu ấy, sao cái này, sao cái này đó, đã rồi ngài biết mấy yo, công ty mà, manager mama, đã thấy đủ mà, đủ ngau để phát ra, tự nhiên là gì là chạy để rồi mấy lấy khăn này, mấy dùng gì đem lại, à đây là chạy mà, bố qua chỉ mà thu qua mà sang để dùng gì để, à cha, tôi à nhà xoay chạy mà, ô, mấy ngau thay gì lại đó, thì mai yo, ngau lúc giờ quẹt đi lăn thay cả, tại gì mà này đấy. Xuyên mùa gì đi, mới đi đi. Đi à, bố bảo làm ăn đi, làm ăn đi, bố xe ra nào chỉ ra đi. Hầu tế. Cũng mấy đứa biết này đi. Ngài sẽ cho em nhau gì ra. Em làm gì, ta cho em gì ra. Hầu tế, tôi là ngồi chạy luôn rồi đi. Là khu bà này, đất dì dì bù ra đi ra. Cho mày níu khô gai ra. Bởi ra gì à, mới bản đi đi. Cái bản chốt luôn. Lưu hô khô gai này, lưu hô khô gai này ra. Đó, ngã mà khô chứ lúc bà bì đi ra. Ê là quá, tụi mẹ, tê quên bây giờ xe ra nào mà phiền này cháu. Đi lên chợ đấy. Ngã chồng mà, ngã chồng, ngã chồng. Ngã cũng là sâu là bị thế nào. Ngã đã sâu được còn là lá tuyệt. Nào đã xì đi đây rồi. Làm biết là thế. Mà còn đi. Ồ, mẹ đi đi, nó thật yêu cả đồ, vô mẹ xuôi nó quá. Ê, mong đi khai. Mong đi khai. Đồ. Ồ, mình ra đây đủ. Ô trời ơi, mà. Ra em hút đấy mà đấy. Ok. Cho bảo này. Đi luôn, lại cái sao rồi? Xuyên mông biao qua rồi. Ồ, xuyên mông biao này, ủa xuyên ra nhưng mà lấy sao chứ bà? À, đây mua đi mua bên xe à? Hè, cứ xin mình đi luôn. Hè, đúng cái đi luôn. Đi âm ba là, đi âm ba là. À, ra mông, à ra mông, đi nhắc quan thì à cô xuyên này, mà mông đuôi tâm đi, xuyên mông lên biao qua rồi. Hè, đi sắc khăn mà âm u phun cái áo xoay mày phía trên đây cái sao làm được phía của phía trên đây lâu ít rồi xem mày biếng mày quá mày xuyên mông thâu à xuyên mông đâu mà không được đấy thế nào mày yêu anh em mình này mày này là xuyên mông thâu mày một biếng đi ra quá xuyên mông điều ra luôn này xem cái mày thấy là mày lúc biếng ra luôn à thế nào mày nha sao bị nám lên lâu quá à mà tôi thấy à tôi chưa đủ đau của khối nhà đây thua hoàng nhiều em mà sai ít thay hả? Hôm nay mình có phí giải mà biểu đề ra này. Ra ra này sắc sắc chả. Xuyên mùng này à, mình sẽ sắc chọc dọc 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 dọc. Ồ! Hả? Bây giờ mình ngủ là khổ bộ tù à, đánh chi chi nè phụ giả này xấu. Hả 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 hả. Hả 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 mấy anh em nói với mình, cứ chạy chạy theo người của nhau nè. Thôi mà bên yes khăm mà mua phim rồi, mèo thông tháo cái này. Nè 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 bảo chị, ô chị cái sao đi, khu vườn lúa này thì gì làm? Ông xin ông mình giống rồi chị đi, thì anh em mà thấy sao chị bảo? Không sao chị bảo, không sao chị bảo. Thấy sao? Khu thảo này bị sỉu đi thế mà phát thảo là, à? Tất cả anh em mà thảo mà đi qua thì là yếu à đây nè. Cái mà bảo này, mấy chuyện mà thảo quỷ mà là thảo nếu mà là. ตะคู่ลงมาดิโอ้เจ้าตะแกบ่คู่บ่เปียเจ้าบ่บ่บ่ใส่บ่เปียตะแกบ่ตะแกบ่บ่ใส่บ่เจ้าบ่ย่อจ่อบ่เปียเยอะเป็งมาเอ้อะคู่เป็ดตีก้องโมตู้ไอ้ด้านเนี่ยนี่งาตะบี้โอทุบไปบ่เปียนี่ล่ะมาทุบไปแล้วดอกคู่แจ็คกินเยสกันตอดได้มีตีก้องโมท่องท่องบ่ป๋าเปียวอ๋ออีๆเกเอานี่กันอีอุรุเปียงไล่บ่มึงบ่ จะไล่บ่มั้ยล่ะคุณน่ะเจอเจ้าเยสกันไต่เมยเด้ท่องช่าเอ๊ะๆบ่าวหลุท่องช่าเมยเด้ไอ้ห่าก็บ่าวนี่ซ้ําบ่อัจฉะบ่ตีดอกตะแม่ทิมี่ล่ะตะมี้อ่ะเปลี่ยนหยอกหนีไปเด้เด้ฮะอะแล้วส่วนโหชิดตุนน้องกูไล่ตั๋วบ่าไปอยู่เยถ่าซ่าอะแล้วตูอะเปี้ยนเปียวุฒุเยจิเลยล่ะเด้เด้ไม่มีโอเคเปลี่ยนบ่ได้ฮะงาแล้วตาวินยะขอลงล่ะไล่ล่ะทีนี้เนาะทิมี่ล่ะ แต่ว่าไอ้หลุมไม่ยุบหรอครับเนี่ยไอ้นี่เราที่เมอะเพี้ยไม่ชูซะล่ะพี่ฮะสอเลยครับแกๆๆป้าแม่อวนมาก้าวมุนี่ฮะอลามาตอรอกาแฟไม่เปียวเนี่ยเอลฟันยีตั่นตองตั๋วเนี่ยเสียแต่ไม่อยู่สู้ก็ครับ
Diru atas mami dek, kami aku cakap tu nak kong lah. Ini mau light ni dek, mengelir mata aku sihir. Alu, ni ni betul nak kali, ni siapa mana, ni sejak berita, ni dia ni tu kaya. Yo lah sih. Mak memang melupu, dole open lah so ini nanti. Jemur lagi, jemur lagi, jemur lagi. ก้าวเราเข้าไปทำเป็นกู้ไปก้าวบุ๊บบัสก้าวบัสก้าวมาเลยจนเราดูดีทำดูเนี่ยกู้ไปก้าวเบสิเนี่ยมาเลยเออไม่รู้เราไม่เยอะมาเลยมาเนี่ยกู้เสร็จมาดีเลยน้องรู้เส้นดีตัวผ่าก็มาตาชี้เลยมาการเลยมาการมาการเลยมาการมาการเลยมาการบอลเลยเขาทำดูเบลยี่ก้าวเอ๊ะทำดูเนี่ยเบลยี่ตัวเบลยี่ตัวเบลยี่ตัวมาแล้วเอ็งมาละเอ็งทายซ้ำอ๋อเอ็งซ้ำมาเอ็งซ้ำมาที่ไหนมาทายซ้ำมาบางเรื่องเราเชื่อน้องจ่อเราไปคุยดูเรื่องเ
င်လေးအတွက်ဆိုရင်မမရေမထိုးလို့ထိုးတာမဟုတ်ဘူးလေအုံးလို့ဆိုတော့လေနိုးထက်ရောပေးထားတာအဲ့ဒါသူများတွေအတွက်ဟိုမမမောင်တော့ကရှည်သက်သက်ဖယ်ထားတာရှိတယ်သိလားဒီနားမှာထိုင်ဟေးမမရေမောင်လေးအတွက်ဖယ်ထားတဲ့အုံးလို့ယူလာခဲ့ဟုတ်ကဲ့မမเฮ้ยพ่อเฮ้ยอะไรชื่ออ๋อสู้ครับได้ครับน้องนี่เป็นเชฟที่แกแก้ท่าราหมดเลยอ๋อเอาดิซ้าเนาะตะตามดิเลยเหมียวขึ้นได้ล่ะซ้าๆมังลี่กูมะม่าเลยมะเน่เนี่ยแท้ขันเนี่ยใต้ไม่ลาหรอกติล่ะอะรอบถัดตะสงตะเลไปมั้ยเนาะโหโหมังลี่อ่ะมะม่าอู้ถูกป่ะถ้าไม่อยากกูก็มานานโอเคเออไม่เสียหมดตัวไปเลยหมดตัวๆเออไอ้ซาโดนน่ะมาตกจ๋าว่ะไอ้อึอะดิซาดิซาดิมาเลยนะอืมอยู่ๆเนี่ยแจ่มไม่เช่ง่ายไม่เช่งั้นไม่เช่เนาะมองยังไม่ยอมลาเลยหนูมลาได้กูมลาได้กูนะทุกข์เนี่ยมาตะเหมี่ยวเหมี่ยวผิดเลยชาดาป่วยน่ะซาโดนมองยังกูเนาะจนเลยอ่ะถั่วลาแล้วซวยป่ะอืมแต่လမ်းမှာမိကိတော့ကျွန်တော်လက်ကိုတင်းဆွဲပြီးတော့ဟိုစကားပြောနေတာနဲ့ကျွန်တော်လည်းအာနာပါနာပြန်ပြီးနားထောင်ပြီးနေတာလူလို့ဆိုတော့ရှိတယ်လေတို့တော့နောက်တက်တာဟာကျွန်တော်တော့မဟုတ်ဘူးဒီပြောတာပါဟိုတခါတလေရုံသွားမယ်ဆိုရင်အေးချေဘောကကျွန်တော်မထွေခဲ့ဘူးကျွန်တော်ဝေးဘောကတစ်တစ်ကလေးတော့အေးချေဘောကကျွန်တော်တို့စောင့်နေကုန်မလို့အများကြီးမလားဟာကျွန်တော်တော့ဝိုင်းဆွဲစားကြည့်တော့မှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်စားတော့အဆမဆမကုတ်တက်ဆိုပြီး special ပဲလားအများကြီးတယ်ချိန်မှာချိန်မှာမဟုတ်နဲ့နမပြရဲဆာမထူရကြိတ်အမုန်းကြိတ်မင်းလွတ်တာကြိတ်ပါစေရအောင်ဆွဲသွားခြင်းဒီကညနေပါဗျာဟုတ်တယ်ဗျာဒီဦးနဲ့မောင်ရင်းနဲ့သမီးစားဟာကြာပေါ့အားအမပေါ့ဟိုဘာလို့ရှုပ်နေလဲဘယ်သမီးစားမှာလဲပေါ့ပေါ့ဗျာမဆိုင်ဘူးတယ်ဗျာမောင်ရင်းကပြောတယ်ကြာပေါ့ဆိုကြာပေါ့ဆိုတော့သူ့ရုံးမှာကျွန်တော်လွတ်လွတ်ပြန်ကြာပြီသူကကျွန်တော်အထည့်ရဆိုတာဟုတ်ကျွန်တော်ပါဗျာအဲ့ဒီလိုစိုက်ဒီဇိုင်းလိုမင်းကြီးတော့ဘာလဲဘယ်လဲဗျာဒါပေမဲ့ကျွန်တော်လည်းစိတ်မလောက်ဘူးကျွန်တော်ကကျွန်တော်ချောင်းလဲစိတ်ဒီကနေလည်းကဲ့ရဲ့အမေကြီးကိုမှကျွန်တော်ရွေးချယ်ပါ။မော်ရီယာဥသမီးတိုင်းပဲ။ဒါလည်းစဉ်းစားကြည့်ကြတာ။အော်ဒီမယောက်ျားလေးအားတဲ့သူချက်မှတ်ထားတဲ့စီကနဲ့ကဲ့ညီမှသူယူမှာတဲ့။ဟုတ်ပါရဲ့။အတူယူမယ့်ယောက်ျားယောက်ျားလေးရဆိုလို့ရှိရင်တဲ့။ဟောလောက်ကစားမလို့ပါ။အော်ဒီရဲ့ယောက်ျားလေးလည်းနည်းနည်းပေါ့ပေါ့ဟိုပတ်စံကပ်ပြီးတော့ဝီးလိုက်ပုတ်ချင်ပုတ်ချင်ပါ့။ဒါတော့ရှိမှာပေါ့။အရက်တွေစားမတော့ပါဘူး။ဟောဒီကိစ္စပါဗျာရာဇာလေးစင်းတွေ့ခါနည်းဘောကတောက်ပြီးစားနေရရှိမှာပေါ့ဒါလည်းဟုတ်ပါဗျာဟောနောက်ခုတော့ဟိုမိန်းကမလည်းမရှုပ်ပါဘူးဟုတ်လေရယ်သွားရင်လည်းလမ်းမှာကျိုးကပ်နေရပါဒါလည်းရှိရှိမှာပေါ့တော့နိုင်တက်တက်လွယ်လွယ်စားရမယ်ဗျာဟဲ့ဟဲ့ဟုတ်ကဲ့ဦးရည်တော်တော်တက်ကြည့်အခက်ကအော်ဒီနက်နဲ့ကြည့်ရဲဟဲ့ဘယ်လိုနဲ့ကြည့်ရဲအမီးငယ်ဆုံးနဲ့နက်နဲ့ကြည့်ရဲဟဲ့ဟဲ့ဟဲ့အကလေးဟဲ့အဲ့တော့တော်တော်များများကျွေးနိုင်တယ်လို့ဆိုရင်ရပါတယ်ညီမတို့ရဲ့မွေးနိုင်တော့မမောပြူပြီးတယ်ဘာလို့ပြောနေမှာလဲမသိပါဘူးဆက်ဆရာလေးနောမောင်လေးဟုတ်ပါဟဲ့ဟုတ်ပါလေပြည့်ပြန်ပြည့်ပြန်လေးဟုတ်လေတောက်လေးတပိလာဟုတ်ကဲ့ဟုတ်လေခုနပြောတဲ့ဟိုစီကန်းချက်တွေချမှတ်ထားတယ်ဆိုတာသူ့လားသူ့ပါဗျာသူ့ပါသူ့ပါဟုတ်လား
哦，对了，还没上来呢。哎，不对了，我叫一个铁皮，啥来着的？啊，我就老做的铁皮啦。啊，对啊。就老压着板凳的，没那个了嘛，就老没办法，没得生意了。啊？哦，毛衣刚把你丢的是哪丢的？哦，啊，我是哪丢的？是吧？你，都啊，都哪么来的？你地下装的太没有。จังหวะนี้ที่เสียใจชื่นใจอะมาไม่สุดหรอกเอาเถอะโอ้ตัวบริบูเซียอะไรบ้างนะบีบีอ๋อก็เดาไปนะกูมองยังไม่ชื่นใจไหนในกิจกรรมยาชิลุเชียกูเลยสิขอแล้วเนาะกูเลยลงสิปัสสิเตอร์ชาเต็มไปเลยโอ้โหเลยลงต่อก็เดาไปชาเต็มไปเลยมากูจะไปยังไงโอเคปะตัดตรงนี้โอเคปะมองยังไงเราตัดตรงนี้เนาะเอาตีเลยเท่ามาบาลีปาเลยจุ๊บชิ้นไม่ทราบเลยนะเออเด้อเอ้ยก็ไม่ต้อง เปลี่ยนมาซะเลยเนาะเฮ้ยมองเนี่ยตั้งแต่ลูกเนาะตั้งแต่ลูกอะกูไม่ชอบมองเลยซาเลยอะเดี๋ยวมึงเอาไปถ่ายดิโอ้ไปเลยป่ะเฮ้ยถ้ามาม่านี่มองนี่ด้วยกูสเปเชียลซีซั่นท่านะมาม่าหาส่งมองนี่ซามาเดี๋ยวลิลูกเข้าสวยเดี๋ยวจะเอามาใหม่ ถ้าดูอย่างนี้มาดูอย่างนี้มาดีจังเลยโอ้ตัวบอกก็มองอยู่ช่วยเจ้าหน่อยดิโอ้ยังเอาใจเดี๋ยวอุลี่ยังตบีมั้งโอเคโอ้โหโอ้โหถ้าดูใจอะไรก็ยังได้ได้ได้โอ้ยทุกตัวอ๋อจังหวะเลยอะไรมาอะไรก็ไม่ได้ใช่อ๋อจังหวะเลยกูนี่เลือดดีสิบาทเลยเดี๋ยวกูลองมามาดีกันใครในดูเอาดูเท่าไหร่ละลาวขึ้นอะไรมาลองมามึงจะมองโน้ทุกทุกจ้าจ้าได้เส้นสูบีได้ด้วยดิโอ้ไม่มีสูบีมา จะน้องว่าเปล่าจะน้องเพิกก็เราอันนี้แค่ตัวลิซี่มึงก็ไม่มาเนาะโอเคเนาะเช่นเดียวกันเสียเลยจะน้องอะไรเนี่ยไม่มีอะไรมามาไม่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 มา
ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာဟုတ်တကယ်ကြီးနေပါဦးဗျာဒီဖက်ရှင်ဝင်ရဲ့ဆိုတာဟာမိုက်ဗျာဟုတ်ဒီခေတ်ကတော့အလှပတဲ့ဖက်ရှင်ဦးစားပေးရတဲ့လုံးဝရိုက်စားပြီနော်ဟုတ်အဲ့လိုမပြောပါနဲ့ကျမကိုယ်စီကဝယ်ကတ်တမာတွေရိုက်စားလို့မရဘူးဟုတ်ဘူးအဲ့လိုရွေးချယ်လို့ပြောတာမဟုတ်ပါဘူးအခုကဖက်ရှင်ခေတ်ဆိုအားလုံးကဖက်ရှင်တွေအလှပတွေဦးစားပေးတယ်မှာဒီလိုလိုဆီး
ပြောတတ်တယ်လို့ပါမယ်။တကယ်ကြိုးစားရတယ်ဆိုတာအရှင်ပြအောင်။ဘာပါပြီလဲဒီလိုတွေ။ဟိုဖေဖေကအောင်ပြောပြသေးလား။ဟိုမမထက်နဲ့ကိုနေခန့်နေရတဲ့ချစ်သူတွေ။အာမဟုတ်ပါဗျာ။မဟုတ်ပါဘူး။ဟိုချစ်သူတွေလို့ပဲတဲ့။ဟိုမမနဲ့ကကိုနေခန့်အောင်အရင်ကြိုးစားတာပဲတဲ့။ဟိုမင်းစုရဲ့ဖြစ်သွားရင်ဆိုတော့မင်းမဆောင်လို့ရှင့်ဖိတ်စာပို့လို့လောကမမင်းဘူး။အာမဟုတ်ပါဗျာ။မဟုတ်ပါ
မှမဆိုင်တကယ်ဘာမှမဆိုင်ပါဘူးညာဟိုဒီစကားအမှန်ပါသူမှန်တာပြောတဲ့အတွက်ဒီကိုချစ်တဲ့သူနဲ့အမြန်ဆုံးညာပါစေညာညီမဘယ်သူကရိုက်စင်နေလို့အဲ့လိုပြဝင်ခံနေရအောင်မဟုတ်ဘူးတမျိုးထင်တော့မှဆိုလို့လေအဲ့ဒါကြောင့်ပါဟိုသူ့ကြောင့်ကျွန်တော်အခုဟိုလက်ပိတ်သူဖြစ်နေတယ်ဗျာဟိုသူကျွန်တော်ကလေလီဟိုကုကရိုင်းကလေစီလီကန်လေးနဲ့နေတယ်ဆိုတော့လေဟိုကျွန်တော်လက်ထပ်မဲ့အမျိုးသမီးကိုလေဟိုကျွန်တော်ချမှတ်ထားတဲ့ဘူဝါဒနဲ့ကိုက်နေတယ်ကျွန်တော်ကိုနားလည်နိုင်တဲ့သူပဲကျွန်တော်ရွေးချယ်ပါဗျာရှင်မလဲဟိုရှင်လက်ထပ်မဲ့မိန်းမနဲ့ပတ်သက်ပြီးဘူးတွေပါချတာရှင်အာစီလီကန်ဒီဘူးတွေရှိပါတယ်ခင်ဗျာဟုတ်ဒီလိုပါဟိုကျွန်တော်ကဟိုအရင်မတော့တယ်လေဟိုဘီယာဆိုရင်တော့လက်မခံနိုင်ပါဘူးဟဲ့အဲ့ဒါနောက်တစ်ချက်ကတော့ကျွန်တော်ကလောင်းစားပေါ့တလုံးတလုံးဘာအလုံးမတို့ဘူးလောင်းစားလုံးမတို့ဘူးနောက်တစ်ချက်ကကျွန်တော်ကအမြင်ကကျွန်တော်တက်တက်ထုတ်စားတယ်ဟိုဖះလည်းမြင်တက်တယ်ဟိုပရိလေးစိတ်အဲ့အဲ့လိုပါဟိုကျွန်တော်နဲ့ကိုက်နေပဲအိမ်တော်ဘက်ကိုပဲကျွန်တော်ရွေးဖို့ကျွန်တော်ဆုံးဖြတ်တာပါသူကငါတတ်မှတ်ထားတဲ့စံချိန်စံညုံးနဲ့တတတဲချနေတာပါလားငါပြစ်လိုက်တဲ့လေတနက်ကလည်းသူ့နှလုံးသားပြစ်မှတ်တဲ့တယ်မှန်တော့ရတယ်။အော်ဘယ်နဲ့တောင်းလိုက်ကိုပြည့်သွားကြမယ်နော်။ဟဲ့ဟိုတော့ရုံးလို့လားမြင်လိုက်တယ်။ဟုတ်တယ်ဟိုချင်းနာကလည်းတခုရှိလို့ပြီးလို့ရှိရင်ဖျားတော့အောင်မယ်။ဟဲ့ဟိုဖျားရည်ရဲ့တက်တာ။နေတိုင်းမဟုတ်ပါဘူး။ဟိုစနေသမီးဆိုတော့လေအပတ်တိုင်းစနေနေ့မှဖျားတက်တယ်။ဟောဟောကြောက်တက်တယ်။ကြောက်တယ်မဟုတ်ဘူး။ဟဲ့
ဘာသူနဲ့သွားအော်ပူမင်းကလေးတိုင်ငယ်ချင်းလေးဟုတ်ပေါ့အဲသူနဲ့သွားတာအခုလက်တော့ဝင်ခေါ်ရအောင်မလဲဟုတ်ဘယ်ဘရားသွားမှာအော်ဘရားတပတ်နဲ့တပတ်သွားရချင်မတူအခုဒီနေ့ဆိုရင်ဆုလက်ဘရားသွားမှာနောက်တစ်ပတ်စနေဆိုလို့ရှိရင်ရွှေနေပံဘရားကိုသွားမှာရွှေနေပံဘရားဟုတ်တယ်ဟုတ်တာတို့ဘရားဒါသူအဲ့ဒါဆိုရင်တော့လာပါနော်တဲလေးတော့တော့ပြန်လာတာရှင်းမမြင်ဘူးလားဟောမြင်တာမို့တဲလေးရဲ့တဲလေးကိုတွေးချင်လို့မြင်ချင်လို့ဒီနေရာမှာစောင့်နေတာကျမတော့ရှင်းအောင်မတွေးချင်ဘူးဟောတဲလေးတဲလေးကိုတွေးချင်နေဆိုတာဟိုဒီကလက်ဆောင်လေးပေးဖို့ဒီလက်ဆောင်လေးကိုယ့်ရဲ့တငယ်ချင်းကိုနိုင်ငံခြားမှာလိုက်တာတဲတဲလေးအတွက် branded တွေဟိုင်း guess guessကဲမြင့်ချင်တယ်ကျမကဘာလုပ်ရမှာလဲ။ဟောမြင်လို့ရတာပေါ့။ဟာမဟုတ်ပါဘူးတဲလေးရဲ့ဟိုကဲဆိုဂူစီလို့အဲ့လို original branded တွေလို့ပြောတာ။ယက်လာရွှေပင်လေရှင်မင်းက fashion line မှာဝင်နေကျမတွေ့တာ။ဟာအဲ့ဒါလွဲပြီ။အဲ့ဒါတဲတဲလေးတော့မဟုတ်ဘူး။ဒီမင်းကောင်မလေးလေးတွေ့။သူကဟာဟာဆန်တော့တော့တော့ပေါ့ကုန်။ရှင်းရရှင်ပုံပုံပေါ့ကျမရှင်းစိတ်ဝင်သွား။ကျမကလည်း line မနှောက်ရှင်းလေကျမကကျမချက်သူရှိ။ချက်သူရှိတယ်။ဟာတတလေးဆွေးတာတတလေးပါကြီးစားမရှိဆိုတာလေဟော်ဒီယာကိုကိုကအခိုင်မာတီးပြီးသားတဲလေးတဲ့ဟာဟာကိုဘာလို့မလဲတဲ့ကိုညီပါနော်ဟိုလက်စိတ်ပြတ်သွားပြီနော်ဒါဆိုခဏချစ်ဟောဆူလာပြပါလေရောဒီမှာဒီမှာချစ်တူဟုတ်တယ်ပဲပဲလေးကငါချစ်တူပဲပဲပဲကိုကောလေတတဲ့ကိုပဲပဲလို့မခေါ်ပါနဲ့။ဟောဒီလိုပါ။ဟိုတတဲ့လေးကလေအမြဲတမ်းစိတ်မလေးလိုပဲပါဇက်ကအငြိမ်မနေဘူးလား။အဲဒါကြောင့်ပဲပဲလို့နောက်ပြီးတော့စိတ်မဆိုးနဲ့။ဟဲ့အောင်မပောင်းအောင်လေ။ဟဲ့နောက်ကောင်လက်နောက်ချက်နေစု။ဟောဟဲ့လူခဏတိုင်းပင်ဝင်ထိုးဖို့မစိုးစားနဲ့နော်။တိုင်းပင်ထိုးတဲ့အလုပ်ကကျုပ်တို့ပွဲစားတွေအလုံးပြ။ဟောဒီလိုပြောရဆိုတော့တော့ကြက်တဲ့ကောင်ပဲကွာ။ဟာကိုကောကပြောနေနေထိုးလိုက်တော့။ဟာထိုးကြလက်ကရားနေကြပြီ။ဟဲ့အောင်ဟောဘာကောင်အောင်မေးလဲ။ဟမ်ဒီမရှောင်းနဲ့စိန်ခေါ်ပြီးထိုးလာတယ်ကော။တွေ့မရှောင်း။ဟုတ်တယ်။ဂျမလုံးဝင်ချန်ပီယံ၊ရွှေဘက်ချန်ပီယံတွေ့မရှောင်း။သိတယ်မလား။ဟမ်။ဟာ။ဟာယော။ပေါ့တယ်နော်။လစ်လိုက်တော့။ခဏခဏ။တိုင်မကျင့်နဲ့နော်။နာအကောင်ကြီးရဲ့ကျုပ်ကတိုင်မကျင့်နဲ့နော်။လစ်လိုက်လို့ပြောတယ်။မင်းမချောတာ။ဟမ်။မချောတာ။လစ်လိုက်တော့။အော်ဖြတ်ခါနဲ့လဲ။ငါရှိရသွားကျင်လား။ဟာမမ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 မအကောတွင်းချောင်နဲ့စင်ကိုပြီးထိုးခဲ့တာ။ဒါထိုးခဲ့တာဗော။ဘာမှတော့ရလဲ။လက်ဖေးဆိုင်မှာ။လက်ဖေးဆိုင်မှာလက်ဝဲထိုးခဲ့။ဟုတ်ဟိုလက်ဖေးဆိုင်မှာလက်ဝဲထိုးတာမဟုတ်ဘူးလေ။ဟိုစင်ကိုပြီးထိုးတယ်ဆိုတာကကြာကြာထိုးကြတာ။အကောကလည်းအရင်နောက်တက်တာပဲ။ဘာဖြစ်အခုစင်ပြေသွားပြီလား။ကဲဟိုခပြူ။ခပြူလား။ယော။ထားဝင်ချေလို့လာတယ်။ဒါကပရိပြေစိတ်ပဲ။မင်းကသူ့ကိုလည်းပါဖို့ရှုပ်လို့ခါလိုက်။ငါပရိစိတ်ပြီးလို့ထလာတာလေ။မင်းကသူနဲ့အဖို့ပါလာတဲ့ကုမ္ပဏီပတ်ထုတ်သွား။ဘာလို့ပေါက်တယ်နော်။ညီတုတ္တပါ။အေးစေးပါပေါက်တယ်။ဟာ။ဟဲ့။ဈာန်ပြီဈာန်ပြီ။ဟာ你看出来了。好了。嘿，你带原来皮阿爹弄来了，多多吃吃不干嘛。把这些年放垃圾吧哦。弄好他妈的羊来不来了。
ဟိုကိုနေခန့်အကြောင်းပြောနေကြရတယ်ထင်တယ်ဟုတ်တယ်ရှင်းရမသူလဲအော်ကျွန်တော်မမှတ်မိဘူးလားဟိုအပြိုကြီးမမှတ်တတ်လို့လို့မှာကျွန်တော်တွေစုံမှုတယ်လေကျွန်တော်ကကိုနေခန့်ရဲ့လောဘကိုင်ပဲပါလူကုလို့လူပြားတက်ပြီးပရိစိတ်တိုင်းကျွန်တော်အဖို့လိုက်ပြီးနေရတယ်သူကတခါတခါပရိစိတ်ကိုကြားရင်းပဲနော်အာကြာကားတော့မပြောနဲ့ဗျာသူကနမောတက်တာအောင်အခေါက်ထောင်အောင်စိတ်တာလေနှစ်နိုင်သုံးနိုင်လောက်ကြာတာဗျာနမောတက်တာတထောင်နဲ့လေဟိုအခေါက်ထောင်လေးစိတ်တာနှစ်နိုင်သုံးနိုင်လောက်ကြာတယ်ဟောဟောဒီလိုဗျာဟိုအခေါက်ထောင်ဆိုတော့သူကတခါစိတ်တာလေအဲ့ဘယ်နှခါပြန်စိတ်လဲမှမသိရအဲ့ဒါကြောင့်ကြာတာဖြစ်တယ်တခါတလေဆိုလို့ရှိရင်လေသူကအဓိဋ္ဌာန်နေနေသင်ညာတော်သွားတာဗျာသူကသင်ညာဘာသွားလဲမသိဘူးဟိုဂူတွေသွားဖောက်တာလေဟောဟောမမမဟုတ်ပါဘူးဟိုဂူတွေပေါ်သွားပြီးတော့လေတရားထိုင်တာတော့ပတိစိတ်တာတော့အဲ့ဒါကြောင့်သွားလောက်တာဗျာကိုမိတ်ဆွေကိုလို့ကိုပြောတာမဟုတ်ဘူးဗျ။ဒီလိုကတကယ်လူတော်လူကောင်းဗျ။ကျွန်တော်ကလည်းနှမမရှိလို့ရှိလို့ကတော့သူနဲ့တခါလဲပြေးစားလိုက်ပြီ။ဒါပါရီရှော့ပြောနေရစေ။တော်တယ်ကောင်းတယ်ဆိုတော့အများအသက်မှာအခုမင်းကကိုယ့်ငွေချင်ကိုရှင်လို့ပြင်နေတယ်။ဖျားမှလာပြီးတော့သိချင်ဝင်လာ။ကိုနေကဟိုတို့လေကျွန်တော်ကိုနေကထိုးကြတယ်ဆိုတော့အဋိဌာအောင်မြင်လေ။အဲအကြောင်းကိုလိုက်ပြပြီးလိုက်ရှင်းပြလိုက်ပါနော်။อ๋อเอ๊ะติดมาจ๋าเลยอ๋อๆโอ้คุณนี่ก็เนาะไม้สุรีสรแล้วนี่ตัวเนี่ยสงาเปียวให้จ๋าเนาะลาญีมานี่ล่ะไล่ไปแม่ล่ะลาบ่อ๋อลามาสุรีมาเลยดูเลยพี่ซีสงาเปียวอ่ะนี่ขั้นนี่ท้าวเวชเจอกล้วยพี่เนี่ยไม่อีหน่อยไม่ซ่าไหนนี่โยกอ่ะถ่าเนี่ยอ่ะเนี่ยเรารู้ตุ้ยจ๋าส่งจ๋าอาจารย์ที่รู้โหท้าวเวชเจอเทมมาบ่มาเล่นด้วยกันจนโป๊ะยังตะคอกเลยอ่ะท้องมันจนงงท่าแล้วป่ะเบรุเนี่ยตื่นกว่าเลยเออน่ะออเรนจ์ใช่มั้ยโหอพ้าอีเดียวก็เตียะที่มามูเล่ไม่รู้ผิดโหท้องมันจะตั้วไปแล้วพี่มาปุ๋ยไปสิไอ้เฉยเนี่ยลีซ่าใส่เนี่ยกูเห็นเนี่ยมาท้องมันจะยายตั้วตะเกบอ่ะจนฉิกกูยุ่งจีแลกขันไปว่ะเนาะကျွန်တော်အခုဒီလိုစကားမျိုးဘယ်သူမှမပြောဘူးပေါ့။ဒါပထမဆုံးအချိန်မှာအခုကျွန်တော်ဘယ်လိုသဘောရလဲ။ဟောလေ။ကျမတို့ကအချိန်လိုပဲ။ဟိုစဉ်းတော်စဉ်းစားမှာကအဲ့လိုစဉ်းစားပြီးတော့အဖြေရလို့ရှင်။ဒီကကိုနေခန့်ကိုပြောမယ်နော်။စဉ်းစားပါ။စဉ်းစားပါ။ဟိုဒါပဲကျွန်တော်လူချင်းနဲ့အဖြေမျိုးဖြစ်အောင်လို့စဉ်းစားပြီးတော့။ကိုနေခန့်လည်းရည်ရတယ်လား။လာတော့ဖျားအောင်လာတယ်။ဟိုလာတော့ကော်လန်ကတုံးနဲ့ပစိုးနဲ့ပြောတော့ရည်ရတာ။ခုနကတော့မျက်နှာရလေတမာရီရနေမျက်နှာရသေးလားအခုလဲကြောက်ခလေးမုတ်တောင်မျက်နှာဖြစ်ဒါကကျွန်တော်ပြောတယ်လေကျွန်တော်ရဲ့စိတ်တူနှလုံးသားတူချစ်သူတွေ့နေမှာတော့ဟိုတရားတသက်မရတသက်ပေါ့ဟာခုနကစကားကြောက်လဲဘာလဲဟုတ်လားဟုတ်မှာပါအချစ်ဆိုတာဆိုတာအင်းလေးစကားလာရင်ဟိုအချစ်ကမြင့်နေဆိုတဲ့သဘောပေါ့နော်ဟိုမြင့်တာလည်းမဟုတ်နေတာလည်းမဟုတ်ဝဝကြီးဗျဟိုအချစ်ကဝရလာရင်ခုနဘာဒီလျှောက်ပြောနေခုမှကျွန်တော်မိမဝဝကြီးဖက်ဒီမကြီးကွိုင်တော့မကြီးလာနေအောင်ပြောနေတာဟာရှင်ဘာလုပ်လဲဟိုကမြဘယ်လိုလိုက်လာလဲခမြနဲ့မဆိုင်ဘူးလေဗျဟိုတော့လေကြောက်တာဝရရှင်ခင်ဗျားဒီတော့ဘာလာလုပ်နေတာလေအတူတူတို့တော့မှပြတ်သားလာတက်ကုန်လုံးပါပဲကျုံဝင်းပါကြောင်ခင်ဗျားမသိဘူးနော်တို့တို့ကြောက်ဖို့ပေါင်းတာဟုတ်ပါလားအာနော်လေးဘာကြောက်စရာကောင်းတာလဲနာနဲ့နာနဲ့နာနာလေးမင်းမကြောက်စရာကောင်းတာလဲနာနာလေးဟာချစ်မင်းမလေးဟိုကိုကိုရှင်းပြတယ်ရှင်ဘာမှရှင်းပြနေစရာမလိုဘူးကျမညာအိမ်မက်မက်တဲ့အိမ်မက်ထက်မှရှင်ဖျားပေါ်မှာကောင်းမကောင်းနဲ့ချိန်တွေ့နေရဲဆိုပြီးကျမအခုလာချောင်းတာလောကွက်တိပဲလာခဲ့ရှင်ကိုအိမ်ရောက်မှရှင်းသမျှအမွှေးရအကောင်ဆွဲနှုတ်ပြတာလေလုံးလုံးနဲ့တော့ဆင်းပြင်းမယ်ခါခဲ့တော့အခုလောက်ခဲ့ဒီလိုနာဒီမမဟိုချစ်မတဲ့သူနဲ့ဟာလေဘာမှမပတ်သက်ပါဘူးရှင်ဘာမှမဆိုင်ဘူးတခိုးကတော့ခိုးတဲ့လူဘယ်ပြောလာမလဲရှင်နဲ့ဘာမှမဆိုင်ဘူးအခုနှစ်ယောက်တူတူဘာလို့ရှိနေရလဲဟိုအဲ့ဒါလေဟို तू ကလေအောင်အောင်အောင်မြင်အောင်မြင်လားအောင်မြင်ပါဒီတော့ညမှာတူတူတွဲအောင်မြင်အောင်နင်းညမလို့ပေါ့ဒါခဲ့ခိုးခဲ့လို့ဒါခဲ့နာမနေချင်ခဲ့လေနာမနေချင်ခဲ့လေနာနာနာခဲ့လို့你又来抢我了，我叫龙啊，其他龙哪里？对哦，好嘞。
ထွက်သွားပြီအပေါင်ဘူးကြီးထွက်သွားပြီဒီမှာမလီနိုင်တာနိုင်တာတော့ဟုတ်ပတ်စပတ်စပတ်စလေရှင်းရပါမလားမရဘူးငါမရဘူးလေနေရသွားတယ်လေတော့ပဲလေတင်ရောက်တူတူမြင်တာလေရှင်းမရဘူးမရပါဘူးဟာအဲ့ဒါဆိုဒီထဲမှာရှင်းပါရဲ့လောက်ကြလိုက်မြာဘူးကြီးလောက်ကြလိုက်မြာဘူးဘာလို့ပတ်စံပြန်ပြီးပါပြီနော်ဟမ်ဟုတ်လားငါနေနေရကွာလူတွေကအသက်ကြီးတွေလောဘကြီးတွေပဲမရလေဒီပါကွာလာလာပတ်တော့ဆံမလားပေးနာလေတွေဟမ်လူကြီးတွေကိုအိမ်ကြီးပြောင်းလို့တွေရှင်းရလဲလေအသက်ကြီးတဲ့လောဘတော်တော်ကြီးတဲ့လူနေလဲကြီးပြီးတော့ကြီးတာပဲဥစ္စာဘာလဲဘုံဒီကိုခန္ဓာကြီးတဲ့လောဘကြီးတာပဲဥစ္စာတော်ပြီရှင်းနေရှင်းပြီးတော့ပြောင်းနေတော့ဘူးငါလည်းပြောကြည့်လုံးဟာအမလေးကြီးမပြောနဲ့ကိုဒီတိုင်းကြည်ကောင်းနေလားနားတော့ပါကိုခန့်လေးချေတတ်မှတ်ထားတဲ့စံချိန်စံချိန်ကိုတိုက်နေလို့ရှိတယ်အဲ့ဒါရလေဟိုကိုခန့်အရင်မတော့ဘူးလမ်းစမ်းမလုပ်ဘူးဂိမ်းမကိစ္စလည်းလုံးဝမလျှော့ဘူးအဲ့ဒါတွေအပြင်ဟိုအကဲလို့လဲစားတယ်ဘာသာတရားလည်းကိုင်းဆိုင်နေအဲ့ဒါကြောင့်လေချဲကိုခန့်ကိုအထင်ကြီးလေးစားတဲ့စိတ်နဲ့ရွေးချယ်နေတာတည်။အော်အဲ့လိုလား။ဟာချဲချမှတ်ထားတဲ့စီကံချက်တွေတခုမှမကိုက်နိုင်ဘူးဆိုတာချဲစီသွားရင်ငါဘဝမတွေးရစေ။ကြောက်လေ။ဘယ်လိုကားလာကြည့်မယ်လို့။ငါရောက်နေတာကြာပြီကွာ။ဟောဒီအဲ့ဒါဆိုလည်းပြီးတော့ငါစောင့်နေမယ်။ဒါပဲရ။ဒါကြီးရလေပြောတယ်တိလားနင်းတတ်မှတ်ထားတဲ့စံနေစံမျိုးနေနဲ့ကိုက်ငယ်ယောက်ျားမျိုးဆိုတာတဲ့အခုကဲမှာမရှိတဲ့လောက်ရှားသွားပြီတဲ့ဟုတ်အဲ့တော့လေဒီလောက်ရှေရှေပါပါချစ်သူမျိုးရလာတဲ့ချဲကလေဟိုလောကမှာကံကောင်းလို့ဖြစ်သွားပြီပေါ့နော်ဟုတ်တာဗောဟုတ်တာဗောဟိုချဲကလေကို့ကိုရလိုက်တာ3500တန်းထီစုကြီးဟိုအချိန်ပေါင်း1000ဇက်လိုက်ပေါ့လိုက်တယ်လို့ပဲအဲ့လိုဖြစ်သွားတာဟုတ်ချေကိုကိုတခုတော့မေးလို့ရပါ့မယ်တကယ်လို့လေခြေရချမှတ်ထားတဲ့မူဝါဒတွေကိုကိုကဟိုချိုးဖောက်ပြီးတော့လေဟာဟုတ်လေဟိုတမင်ချိုးဖောက်တာတော့မဟုတ်ဘူးဟိုတကယ်လို့များပါတော့တကယ်ချင်းကနေပြီးတော့ကိုကိုဒီဟိုဘီယာတက်လိုက်တာတို့အရက်တက်လိုက်တာတို့ဆိုရင်လေအဲ့ဒါဆိုရင်ရောအဲ့နေကလမ်းခွဲနေပဲလားချိုးပြောလာပြီတာမဘာမှသာကိစ္စလည်းလုံးဝမရဘူးဟိုဆိုတာမိန်းမကိစ္စမင်းမကိစ္စနဲ့ပတ်သက်ပြီးတော့အရှော့အတင်းလုံးဝမလုပ်ပေးနိုင်ဘူးအဲ့ဒါအတင်းကျက်လုံးစီကမ်းမှာကြားလားအာကြားပါလေကိုကလည်းဟိုစကားပြတ်တာမေးလိုက်တာပါဒီလိုမျိုးမေးလို့မယ်ကျေးပဲပြီးရောသမီးမင်းလာတာလားအဘယ်ဘယ်သမီးပြောမှာလဲဟိုလေဟိုချဲ့ဦးလေစံကြီးတမင်လောက်တော့မှစိတ်ညိုကြအောင်မလုပ်ဘူးကလေးပြီးရောပြောပြောအဲ့ဆိုလို့ရှင်လေဟိုကိုခန့်တဲ့ချင်းနဲ့ဒီစားစားပြတဲ့နေမှာအချိန်မှန်နေနဲ့ခင်ဗျားကတော့ပြီးတော့သစ္စာဆိုကြမယ်ဟာသုံးလားဘာမဟုတ်ဟိုဘယ်ဖရားတကိုးကြီးဆုံးလဲဆိုစဉ်းစားနေတာဆိုပါဘောအဲ့ဆိုဘယ်ဖရားတကိုးကြီးလဲလမ်းမစဉ်းစားသွားမယ်ဟုတ်ကဲ့အော်ထားဝဲချဲမှာချစ်သူရှိနေတာဟုတ်တွေ့မှာတွေ့တတ်တယ်သူချစ်သူကလည်းငါ့ရဲ့မိတ်ဆွေဟောင်းကြီးကိုရှင်းပါစကပြောရဲ့နော်ဟဟလားမရှက်တတ်ဘူးလားဟဟလား
ထားဝင်ချက်ထားဝင်ချက်ယောက်ျားတို့စိတ်ချိုက်ခေါက်ခေါက်ရွေးချယ်နေတယ်ဆိုတော့ကိုသိတယ်ဒါပေမဲ့စကားနဲ့အပိတ်တရွေးချယ်တယ်လို့ကြတော့အယက်သမားမိမဆိုးတယ်ဖြစ်နေရှင်ကျမမဟုတ်တာရဘာမှလာပြောမနေနဲ့ရှင်ရဲ့မျက်နှာလည်းမမြင်ချင်းအတန်လုံးကြတယ်ကျမရှက်တယ်ခုတည်းတွားလိုက်တော့ထားဝင်ချက်ကဲချေအားရပါရတာတုံးဆောင်ဒီဆန်းအစားတော့ရမ်းကောင်းတယ်အားလုံးတက်တက်တူတူဒီဆန်းကောကလာစားနေကြစားနေအခုမှရောက်ဘူးလားဟုတ်ပုတ်လေအခုမှရောက်ဘူးတယ်လို့မထင်ပါနဲ့လို့စားတာစားတာတကယ်ချင်းနေလိုက်ကျူးတူတစ်ခါရောက်ဘူးလေစားတော့ရမ်းကောင်းတာအဲ့ဒါကြောင့်ချေကိုခေါ်လာခဲ့တာစားတော်ရောမတူလားခါနေပြုတ်ပစံခါလာရှင်းပေးလိုက်မယ်တော့ပူလာမင်းယူလိုက်ကွာဟုတ်ကဲ့စံပြရပြီတော့ဘာဘာကောလို့မျိုးလဲတက်လို့စားရတာရေမတောက်တာတော့ပတိစိတ်တာတော့ဘယ်ရွယ်လေးအစားပြီးလောက်တာလဲအမေပိုက်ထဲမှာရှိကြတယ်ရအမေပိုက်ထဲမှာရှိဘာပို့ဒီလိုပါဟိုအမေရလေကိုကိုဝစားရှိတဲ့အချိန်ကစားပြီးတိုင်းတိုင်းလုံးဝစားလို့မရဘူး။ဟီယိုတဲ့အဲ့ချိန်ကစားပြီးတက်တက်လို့သူကစားစား။ဟဲ့လေ။ဘောအဖေဆိုတဲ့ဒီတိုင်းပဲ။အမေကကိုကိုဝစားရှိတဲ့အချိန်ကစားပြီးလုံးဝအရက်တော့လို့မရတော့ဘူး။အဲ့မှာအရက်ကိုတိကလေးပြတ်ချတယ်။အခုဆိုရင်တော့ဘာသာရေးတမတော်လုံးဖြစ်သွားပါဘူး။ဒီပြောတာဒီပြောတာဆက်ဆံမရရပါဘူး။ဟုတ်ရင်ဆိုတော့ဟာဖေးဖေးဖေးဟာဖေးတပ်လို့မလို့လေကွာ။เสียเว้ยเสียยောက်ลุจริงนี่มามาๆๆๆช่ามาเลยเจ้าเปล่าท่าเลยเสียเฮ้ยมาไม่เปล่าหรอกว่าดับมาลุดเลยดับมาลุดเลยดับมาลุดเลยเสียเสียพี่รู้จริงเจ้าลาไม่ใช่เจ้าเสียพยายามยาวมั้ยเลยเสียเฮ้ยดาบนี่งาเบลงมาตอกกูเนาะงาบาดายตะมาตะตะละตะมาว่าไม่ไม่กว่าไม่โดนเลยกูไม่ๆๆกูก็นุ่มแห่ใส่กูชอใส่กูจ้ะกูก็มาเอาสัวเฉยติดอ่ะเว้ยนี่มาดีซ่าจอกเลยซ่ามาเนี่ยงาดิญามาทายเนี่ยเนาะดีอยากกูลงอ่ะมามาอ่ะแล้วရှင်โนมาล่ะဟာလေရှင်ကစားသုံးသူတွေတိတ်ကောက်ဒီလိုပဲစော်ကားနေကြတာဟုတ်လားမဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်တော့ပါပြီဘာအထင်မြင်လဲရှင်တို့မန်နေဂျာနဲ့စကားပြောမယ်မန်နေဂျာတီကိုခေါ်လာခဲ့ဒီမလို့ပါနေစရာကျွန်တော်တောင်းပါပါနော်ကျွန်တော်တောင်းပါပါကျွန်တော်တော့ဒီလိုမန်နေဂျာနဲ့ပဲစကားကိုမမလို့โอเคပါခင်ဗျာကျွန်တော်ဟုတ်ကဲ့ဘန်းနေတွေ့လိုက်ပါမယ်โอเคငါကတော့သူ့ကိုချစ်လို့ဦးစားပေးလိုက်ရတာအဆုံးကျတော့ तू ကထောင်းဝင်ချင်းနဲ့ချစ်သူဖြစ်သွားပြီတဲ့တွေ့ကြသေးတာပေါ့ဟုတ်ကဲ့ပြန်ကျွန်တော်ဒီစားကြောင်းပြန်မောပြန်ဆက်လိုက်ပါမယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအလုပ်ချိန်မှာအလုပ်မလုပ်ပါဘာမှဖုန်းကလေးနဲ့အော်ဖုန်းကလေးကကျွန်တော်မဟုတ်ဘူးခုနကဟိုနကနေအောင်ပြောနေတာမကျွန်တော်အလုပ်ကိစ္စဖုန်းပြောနေတာပါဖုန်းပြောပါဘူးလက်လက်ကင်ပြောနေတာဟုတ်လက်လက်ကင်မပြောဘဲကျွန်တော်ဘာလက်ကင်ပြောပါမယ်哦你那個事說到滿了是因為你的 speaker 裡會叫吧啦阿樓家တော့ဘာဖြစ်လဲတခြားလက်ကလေးအမလှုပ်လို့ရတယ်လေအလုပ်ကနှစ်ခုလုပ်လို့ရတာပေါ့ပြင်ထားလေးတော့နားမလည်ဘူးလားဒီတော့လှုပ်လို့လာကြပြီပြင်ထားလေးတော့မသိဘူးလားဒီတစ်ပြည့်ပြည့်မတော်တော့ဘူးတော့ short short လာပြီဟမ်အလုပ်ကိုအမပြင်းမလို့ရှင်မပြင်းစပါနည်းပြောင်းတော့မပြောင်းဘူးမပြောင်းတော့တတိယခါတော့ကြည့်နေကြည့်စားလိုက်နေဓာတ်ကွာပေါ့ရောက်ပြီဟုတ်လားစက်စက်တတိယမောင်လေးရောင်းပိုင်စိတ်ကိုခေါ်လာတို့ဒီကြောင်နေရဆိုတာလေဟိုအလုပ်ကိစ္စနားမလည်ရလေလာမိတာပါဟိုအီချာကွေးလို့ပူးနေရပို့ပါဦးအော်အလုပ်ကိစ္စနားမလို့ရှင်လေအီချာကွေးလို့ပူးတဲ့ရင်ပူးရမှာပေါ့ဒီမှာသူနဲ့ပူးလို့အဆင်မပြေရင်မမနဲ့တာဟုတ်ပြီလားအော်မဟုတ်ဘူးလေဟိုအလုပ်ကိစ္စဆိုတာပူးမောင်းပြီးဆောင်ရွက်ရမယ်နားမလည်ရှိမမခန်းကိုလာမယ်လို့ပြောတာမင်းတို့လေမမသဘောကျတယ်ဟုတ်လားအလုပ်ရဲစူးစားတာတထေးကိုယာဘူးတိုးပေးဖို့ပြောထားတယ်ဟုတ်လားမမဟိုကျွန်တော်ရေမင်းမိမရှိမမမိမရှိတဲ့ဘာဆိုင်လို့အော်ဆိုင်တာပေါ့မိမရှိတဲ့ကွာအလုပ်ပေါ်မှာ 100% အာရုံမရောက်တော့ဘူးလေမိမကိစ္စနဲ့ 100% ဘာကြီးရနေများနေတာဟမ်ဒီဘက်မှာလာအောင်မယ်နောက်တစ်ယောက်ဒုက္ခတွေနဲ့ပေါ့ခေါင်းဆင်းဖို့စူးစမ်းနေနေတာပြောချင်ဘူးမောင်လေးမမရဘူးနော်ကျမငါဘာဖြစ်လို့မန်နေဂျာဖြစ်နေသိတစ်သိတူပါဘူးချောင်ရလိုက်တာဘာကျမငါမန်နေဂျာဖြစ်တယ်ဆိုတာဒီအလုပ်ပေါ်မှာ 100% အာရုံရှိလို့မန်နေဂျာဖြစ်နေတာနေတို့လို့မိမရှိတာလည်းမဟုတ်ဘူးရီးစားရှိတာလည်းမဟုတ်ဘူးငါကအလုပ်မှာအလုပ်ဖြစ်နေလို့မန်နေဂျာဖြစ်နေတာသိပြီလားရှင်းမလားဟွန်း
ကြက်ကြက်တတိထားတော့ရုပ်ကိုအယောဘယင်းနဲ့ပြုံးပွဲမဲ့ရုပ်တွေဟွန်းမောင်လေးဦးကျင်လာခဲ့နော်လာအော်မဟုတ်ဘူးအလုပ်ကိစ္စတွေပါလေမတိတာရှိရင်မမခန်းကိုလာနေလို့ပြောတာတထာအဲ့ဒါပြောတာဘောဘောအပြူကြီးရဲ့အမျက်ကလေကောင်းလို့ပဲပြူတစ်ပြူတစ်နဲ့ဝင်လိုက်ခွက်လိုက်ဖြစ်လေခန်းထောင်းဝချင်တယ်နဲ့စင်ပြေသွားအပြူရဲ့ရင်ထဲမှာနားကိတ်ကိုပုံတိုင်းဝင်းမွေသလိုဖြစ်သွားတယ်အဲ့ဒါလေကရှေးရှောင်းနဲ့သတိကြက်ကြက်တာထားပြီတော့နော်ဒီထက်အချင်းကြီးကိုစိုးဖို့ပဲရှိမင်းလည်းကြက်ကြက်သတိထားဟင်ကျွန်တော်လည်းပါတယ်လို့အခုညားဦးကမင်းဘက်ကိုလှည့်လာနေပြီလေငါပြာကြိုက်တယ်တခါတလေမှအပြင်းပါလေကစ်တက်တယ်အသားကြိုက်တယ်တရားရှိခွားမှာပြင်းတယ်ကောင်မလေးချောချောလေးတွေခံစားကြည့်ဒါတွေသာထောင်းဝချစ်တည်ပွေးကြံ့ကွာဟိုက်ရှေ့ရောနောက်ကြည့်တင်မာတာပဲမေမင်းကြီးမှာဘလူရောက်လာတာကိုစိတ်ထဲမှာလေခြေနဲ့တွေ့ကျင်လိုက်တာတွေ့ကျင်လိုက်တာလို့တန်းတားနေခြေရောက်လာကိုနဲ့အောင်စိတ်ချင်းနဲ့ဆက်နေတာမဟုတ်ဘူးနော်မှန်ပြီရှာလိုက်ရပါဘုခိုင်ရနော်ဖုန်းကလည်းဆက်လို့မရပါလားအော်ဖုန်းကဟိုမီးတွေပြက်တယ်လေပရိသတ်ကျွန်းလို့မရဘူးပြရတယ်ဘုခိုင်ကောင်မြင်ရောက်ခဲ့တယ်မမထက်ကဘုခိုင်ရုံစင်းသွားပြီရဲ့အဲ့နဲ့ကိုညီတူတာနဲ့တွေ့ရောဒီဆိုင်မှာရှိနိုင်မယ်ဆိုလို့ဒါရှာတော်သေးရပါဆက်စပ်ယူနိုင်တယ်ပြရကိုကိုဒီလောက်အရေးတကြီးတွေ့ကျင်ဖို့ထောက်နေကိုမင်းတော့ဒီနေ့မမြင်ရင်မနေနိုင်လို့ဟမ်ကိုကလည်းချင်းဝေးပါဟာကိုကဘိုင်းရှောက်ပြောနေရလဲဒီမှာပြောစရာစကားရှိလို့လားပြောစရာရှိလို့ဆိုတော့ကိုကိုချစ်တဲ့အကြောင်းပြောလို့ပြောစီပြောစီတထောင်နဲ့တညတည်းပြောစီပါကိုခန့်မနောက်နဲ့တော့ဒီမှာစကားအကောင်းပြောမလို့ဟာကဲအကောင်းပြောမယ်ဆိုတော့အကောင်းနားထောင်ပါပါပြောကိုခန့်နဲ့ချင်တဲ့အကြောင်းလေးချက်ပြပြပြောပြလိုက်ပြီလားအဲ့တော့ရောက်ကမကြီးကအင်ကိုခေါ်လာခဲ့လို့ပြောတယ်မလားစစ်ပဲအင်ကိုခေါ်လာခဲ့တဲ့ဒါမှသူကအကဲဖော်ချီအောင်မယ်တဲ့ตัวบอดมาละทายามเลยอ๋อโอเคคัดซ้ํามาดิดิกิจิเดมาดิกูหลูหลูမျိုးทมิ้นดุทามิชาวทมิ้นน่ะตู้ตัวไปไม่ตื้อเสียอ๋อกูคัดอ่ะเลยเลยอ่ะอ่ะอเม็ดมาอีเว้ยเนาะฉิติวเลยอเม็ดมาเต็มท้าว่ะเสียเสียมาเลยเสียเลยอ่ะจ๊ะทมิ้นอ่ะเนี่ยงามาตะตะละทมิ้นจ๋อมาว่ะเนี่ยอ๋อเสียอยู่จ๋อเสียไม่เลยเสียซีฟู้ดอ่ะจ๊ะเสียไม่จ๊ะอ๋องาเปียวเนี่ยจ๊ะสุดาว่ะดิกูทมิ้นจ๋ออแจ่จ๋อลาเกะเลยจ๋อดางาตะตะละไปซ่าดาအဖေကဒီမှာဆရာဆေးလေးပြကြတယ်။ဟုတ်တယ်ကြည့်။ဘာလို့ဘယ်ရကွာငါဆက်နေလဲမတော့ရဲလဲမတော့ဘူးဒုက္ခပါပဲ။အမြင်တက်တက်လို့စားရဲဘာသာရေးတော့ပါဒုက္ခပါခင်လား။ချက်ဒီပစံမတော့စားမယ်။ဟာဆရာအဲ့ဒါဒီဒီမျိုးဘယ်လိုတော့မင်းမင်းစားလိုက်တော့ဟာတော့ပါဘာလို့လာလာရဖြတ်ခိုင်းအောင်။ဟောတက်ကြည့်ဘူးတော့ဘယ်တွေလူခန္ဓာဟုတ်ကဲ့ဟုတ်ကဲ့ပါ။အဲ့ကျွန်တော်တတိယပြင်ပြလိုက်ပါမယ်။ကျွန်တော်တို့ကုမ္ပဏီကနှစ်တိုင်းလူနေကြဆိုတော့ဒီနေ့လဲသူ့မယ်ထင်ပါတယ်ခင်ဗျာ။ကျွန်တော်အကြောင်းပြန်ပါမယ်နော်။ဟုတ်ကဲ့ကြည့်ကြည့်ပါလေကဟုတ်မင်းကအခုညီလေးတို့တောင်းဆရာရှိပါပါဟုတ်ဒီပုံစံနဲ့ဆိုငါတိပါလေမင်းမိမလည်းပြဿနာတက်လာဖေအောင်မဝင်အပ်တဲ့ဂျာသုံးဂျာတမဒီဂျာအနေကြီးလို့ပဲဟုတ်ဟုတ်မပါဘူးဟုတ်ပါဘူးကွာလက်ပြန်ရုံးပည့်ရေကွာအကြငါအောက်တိုးလေးပါလေသွားမလားလို့စဉ်းစားတယ်မင်းကမကောက်ပါလားလို့ကဲမင်းသွားမှာအဲဘယ်သွားလဲဆိုတော့စပွဲရအောင်ဗတ်တနေရအောင်ဟုတ်ပြန်မင်းကအကူကြီးလေးတောင်းတည်တယ်နော်လျှို့ဝဲသေးကိုဇာတ်လမ်းတွေလုံးနေတယ်ဟဲ့မတိမလိုက်နိုင်ဘူးကြောက်မင်းအဲ့လိုလုပ်ရတယ်ကွာဒါကြောင့်ငယ်ချင်းပေါ့လေတော့တွေ့လို့ချိန်တာကွာမင်းမောချောက်ရောက်နေလို့ပဲနော်မင်းမသာမချောက်ဘူးလေရက်ွက်တဲ့ရက်ွက်တိုင်းမှာမင်းဖောက်တယ်ရှိတော့မင်းကွာအဲ့လိုမလုပ်ရဘူးအဲ့ဒါလေငါငယ်ရချစ်တယ်ငယ်ချင်းဟုတ်လို့ကွာလုပ်တော့အကူကြီးပါကွာကြောက်ဒီလက်သက်မကူကြီးနဲ့ဒီကစားတော်ကြီးမင်းကဘီယာတိုက်မယ်ကွာဘီယာတွေပဲလားငင်းကြိုက်တဲ့ဝက်ကုတ်သားကနေထည့်လိုက်ထောက်ပြီးလာဘာလဲတော့ဘယ်ကူညီပေးထားလို့လဲဆိုမင်းကလေးလေးပြန်ပြီးပြန်ရောက်အဲအဲ့လိုပြောစားအဲ့ဒါဆိုရင်လက်ပြမနဲ့ဆယ်နာရီကိုမင်းလည်းအကြောင်းပြချက်ရှာပြီးတော့ငါအေးလာခေါ်လိုက်ငါတော့ဘာလိုက်ချင်လိုက်ချင်ပါစေဒီတော့လိုက်ခေါ်နော်ဟုတ်တတ်တယ်ဟုတ်ပါပြီဟုတ်ပါပြီอ
ပလူပြန်တွေ့ရအရန်ဝမ်းသာပဲတည်လာခူးရလိုက်ပြီးရညာညီမသာအိတ်မပြော်ခဲ့ဘူးရှင်အခုလောက်ဆိုဒီအကြောင်းကြီးပြန်စဉ်းစားရင်တော့လွမ်းစရာနဲ့နားစရာတွေကြီးပဲပေါ့ကွာမင်းနဲ့ချင်းနဲ့ညာကိုမင်းကိုစောင့်နေနေပေါ့ချင်းကလည်းစောဖြုတ်ကလည်းကြိုက်ကျွတ်ကလည်းတွဲအဲ့ချင်းကလည်းမင်းကဆင်းမလာဘူးမင်းအမေကြီးကဆင်းလာတယ်သူကလည်းချမ်းလို့ကြီးစောင့်ကြီးပတ်တာကိုယ်လည်းအဆောင်ဘက်ကြီးကိုလေမင်းအထင်နဲ့ဖတ်လိုက်တာဟာအမှန်တည်းအိုကြီးကြီးနဲ့ပြဿနာကြီးတက်တော့တာကွာဟဲ့အဲ့လောက်တာဖြစ်သွားတယ်ညီမလေးတကယ်မသိလိုက်ဘူးသိလားဟိုမနေ့မိုးလေးမှာအဲ့ရနိုးတယ်အဲ့ချိန်မှာလည်းအားလုံးကတတအေးရဖြစ်နေပြီလေပြီးတော့မင်းမကလည်းညီမကိုဘာမှမပြောဟမ်မင်းမေကြီးကတော့ဘာမှမပြောလိုက်တာမင်းအမေကြီးဆော်လိုက်တဲ့တန်ရနဲ့လေငါလူပြစ်ရှုံးပြီလို့အောင်ထင်တယ်အဲ့ဒါဒီကိုဈေးကူနေတဲ့အချိန်မှာပဲဟင်းကအိမ်တော်ပြုတ်သွားညီမလည်းအဲ့အတော်တွင်မှာမိမိပေးစားယောက်ျားကိုယူလိုက်ရတယ်။အဲ့ယောက်ျားလေးအကြီးဆိုတော့ညီမလည်းမယူချင်ဘူးလို့အတင်းညင်းပါတယ်။မင်းကငါ့ထက်ကြီးတဲ့သူနဲ့ညားသွားတာ။ဟုတ်ကူပါရပြောနေတာလေ။ညီမပြောတာကလေအသက်ကြီးအောင်ပြောပါလေ။ဟုတ်ကိုလည်းအသက်ကြီးတာပဲပြောတာလေ။ညီမလည်းကွာလူရအောင်ဆွဲမတွေ့ပါနဲ့။မင်းအိမ်အောင်ပြုတ်သွားဆိုတဲ့တင်းကိုကြားလို့ကိုလည်းအိမ်အောင်ပြုတ်လိုက်တာ။ကိုလည်းကွာသူ့ကိုချစ်လို့ယူတာမဟုတ်ဘူး။အင်းကလေသူ့မှာရန်ရနာပစ္စည်းတွေပါတယ်ဆိုလို့ကိုကသူ့ကိုယူလိုက်တာကွာ။အော်ကိုကချမ်းသာလို့နဲ့အိမ်အောင်ကြတာ။ဘယ်ကလာချမ်းသာမှလဲကွာရန်ရနာပစ္စည်းဆိုတာသူ့မှာကလေးနှစ်ယောက်ပါတာကိုပြောတာကွာ။ကိုလေအခုသူ့တော်တော်စိတ်ကုန်နေ။အဲကြောင့် तू နဲ့ကွာရှင်းဖို့ကိုအိုးစူးစမ်းနေရကွာ။ဟိုညီမဟောင်း။ညီမလည်းအစရအကြီးကြီးဆိုတော့အခုတော့ तू လည်းဆုံးရှာပြီ။ဟမ်ဆုံးသွားပြီ။ဟာအိုးကွာဆိုကိုရိုနေရောက်ရွာမှာတိကလည်းပြန်စားကြအောင်နော်အကိုကလည်းကိုကအဲ့လိုမပြတ်မသားတော့ညီမမင်းငယ်ဖြစ်သွားမှာလို့ညီမလည်းဘာမှပူတရားဥပဒေမှာမရငယ်ဆိုတာရှိမရပြိုင်မရှိမင်းကြဲတော့မူပါဟာဟာဘာဖြစ်လို့လဲဘာဖြစ်လာလဲဘာမှမဖြစ်ဘူးအကြီးပါကြီးနှကောင်ကြီးတိုက်လာလို့ညီမကဘာကားလဲကိုပြန်လာခဲ့မယ်နော်ပြောပိုင်လိုက်လာလို့မရေကြီးလိုက်လာလို့ဟာတော့ဘာလဲဒါအားလို့ဆက်ရောဆင်းမြင်ကြရဟဲ့ဟဲ့ဒီမှာဒီမှာနေရခေါ်နေတာဟဲ့နင်ကခုနစကားပြောနေရဲ့ဟုတ်ပင်တာကောင်ပဲရောက်ပါလေပင်တာဟုတ်တယ်ညီတူတာဆိုရဲပင်တာကောင်ပြောနေတာညီတူတာချစ် sorry ပဲဟာသူနဲ့နဲ့လေးနောက်ကြပါလေဟဲ့မဆိုစလိုက်နောက်ကြပါလားဟုတ်သူอ่ะอ๋อမိမသူကဟိုနေခန့်ရဲ့ကောင်းမလေးတွေမိမရဲ့ဒီသားဒီသားဟုတ်လို့လားဟာလေမယုံဘူးလားမယုံရင်ကျွန်တော်ကောင်းမလေးကိုပို့သူပြအေးနေခန့်မင်းကလည်းမင်းကောင်းမလေးကိုငါချစ်နေမိတ်ဆက်ပေးလိုက်လေဟုတ်ပါရဲ့ကျွန်တော်ကောင်းမလေးနာမည်ကဘသူဟမ်အော်မင်းကောင်းမလေးမင်းတည်ရလေကွာစားတာပါကွာငါကောင်းမလေးငါချစ်လို့သူချစ်လို့ပဲခေါ်တယ်။အော်အဲ့ဒါဒုနဲ့တူတာပေါ့။ငါလည်းငါမိမကြီးကိုချစ်လို့ခေါ်တာ။နေပါအောင်။အခုကသူ့လက်ကိုခိုင်ပြီးရှင်နဲ့စကားပြောနေတာတွေးလိုက်တော့လို့ပဲ
ချစ်တော့လုံးကိုင်နေလားဖေမိကငါကောင်မလေးလောက်ကိုင်နေလားမေကွာဟုတ်ပါဘူးကွာမိမဘာလို့ရှောက်ပြောနေရလဲတကယ်ချင်းချင်းတော့သွေးလာခွဲနေပြန်ပြီဟိုဒီကောင်ကနောက်ကျနေလို့လေအဲသူ့ကောင်မလေးကိုကစောက်မင်းနဲ့စကားပြောပေးနေမိမအဝေးကလမ်းကြီးကလူကြီးတက်နေရလက်ကင်နေလို့ထင်သွားတာငါမိမအဝေးမကောင်ဘူးကွာဟမ်အနီးအနီးရောအနီးလည်းမမြင်ဘူးအဲ့ဒါဆိုရင်မိမသုံးလက်ဆောင်တာကွာသုံးလက်ဘာလို့ကိုဟိုတလက်ကအနီးတော့ပါတလက်ကအဝေးပဲနောက်တလက်ကတော့အဲ့နှစ်လက်ပြောင်းတက်ပြီးရှောက်ဘူးဟမ်မစုံမစုံပါကဲချစ်ရုပ်ရှင်ကြည့်မယ်ဆိုတော့ကြည့်မယ်လေဟိုတမလိုက်မှာဟိုနင်းတင်ဆွဲခါတင်တာလေนี่สิโอ้ไอ้กานมาเมนดอเมนดิยอดิยังฉิบิโตนะต้องเตยตัวจ๋าล่ะอะล่ะจ๋าจ๋าตะมาล่ะกูนี่ขับมาล่ะถ้าสู้กาเป้ซะเปื่อนอ่ะแม่นี่บิโตกูรู้แล้วยาดุนยอกไทอะด้วยละจ๋าเนาะฮะโอ้ราเซลิเว้ยบุเลจิงกันนี่ไล่ช้ามั้ยลูกชิ้นอ้าย่าเนี่ยเนี่ยอ้าวไม่นี่ล่ะคลี้ท้ายยามั้ยอวิชช่อมั้ยยกแม่ยักกูลาต้นมั้ยลาကိုရဲ့ကုမ္ပဏီထိလိုက်တာဟဲ့လားကိုပြောပါလေကိုမှချစ်မွေးပါလေလို့ချေရကူကိုတနေ့မမြင်ရမနေနိုင်တော့ဘူးကိုလည်းချက်စီတာမလို့ကိုလည်းချက်ကိုဒီတနေ့မမြင်မနေနိုင်တော့ဘူးချက်လားဒီလိုစကားမျိုးမိန်းမဖနှစ်ယောက်ကိုပြောပြီးသွားတယ်436ယောက်ဟမ်436ယောက်ဟုတ်လားမဟုတ်ဘူးဟိုဟိုဒီလိုပါဟို436ဆိုတာလေဟိုပုံမှန်436ကိုဟိုပြင်ဆင်ဖို့အတွက်လက်မှတ်သွားထုတ်မလို့ဒီမိုကရေစီနိုင်ငံတော်တည်ဆောက်တဲ့နေရာမှာနိုင်ငံသားတယောက်နဲ့တာဝန်ချေချင်လို့ပါဟိုအချစ်ဒီမိုကရေစီနိုင်ငံကို2ယောက်တည်းတည်ဆောက်တော့မယ်ပေါ့ဟုတ်လားဟိုအချင်းနဲ့ကူနေလေတော့ကမ်းပါအပေါ်လာပြောမယ်လေဒီမှာရှင်မင်းကချင်းတွေ့တဲ့ဟာမဘူးတူလေကျမကိုညာဖို့မစူးစမ်းနဲ့နော်ကျမတငယ်ချင်းမိုမိုကရာမျက်စိနဲ့တိုက်နေတာကွယ်ကွယ်လေးဘာမှကွယ်မလဲရှင်ကျမပြောထားပြီးသားကျမရဲ့မူဝါဒတွေကိုအချင်းနဲ့သာအလျှော့အတင်းလှုပ်လို့ရရင်ရမယ်နော်။မိန်းမကိစ္စနဲ့ပတ်သက်ပြီးလုံးဝခွင့်မလို့ဘလို့ရှင့်ပြောထားပြီးသား။အဲ့တော့ရှင်နဲ့ကျမနဲ့ဒီနေ့ဆိုင်ပြက်ပြီးအခုချိန်ဆိုင်ပြီးလမ်းခွဲပြီ။ဟဲ့။လမ်းခွဲမဆိုဘူး။မပြတ်သေးဘူးလား။ဘာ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 မပြတ်မနဲ့ဟိုကိုရှင်းပြတတ်တော့ပါဘူး။ပြတ်မယ်။ဟိုမပြတ်မနဲ့ဟိုကိုရှင်းပြတတ်တော့ပါဘူး။ချေလို့။လမ်းတော့ဒီမှာရှင်ရဲ့လိန်နဲ့စကားကျမလုံးဝမကြားချင်ဘူး။မလိန်ပါဘူးချေ။တကယ်မပြတ်မနဲ့မပြတ်မနဲ့ဆက်ပြတ်မနဲ့။ပြတ်မိကဒါရီပြတ်။ဟာတော်ပဲဟော။မင်းပြတ်တယ်လားမင်းရှင်။နော်။ငါ့ကိုကော်မလီကြောင့်နဲ့တွေးလိုက်လို့လေ။အမင်းကော်မလီမင်းကော်မလီမင်းရှင်မင်းရှင်။အော်ဟုတ်ပါတယ်။ဟိုအဲ့ဒါကျွန်တော်ကော်မလီပါ။ဒီမှာကိုနေခန့်ငါမယုံငါတငယ်ချင်းမင်းဆိုအချိုးမျိုးလာလုံရမဟုတ်ပါဘူးမဟုတ်ပါဘူးဖေးရောက်မဟုတ်ပါဘူးပြောလိုက်လေကွာဟုတ်ပါတယ်အော်မဟုတ်ပါဘူးကွာမဟုတ်တာလေမဟုတ်ပါဘူးဆိုတော့ဟုတ်ပါလေလို့ပြောတာဟုတ်ကဲ့ပါပဲကိုနဲ့ဘာမှမဆိုင်ဘူးတစ္ဆာဆိုဆိုပါတယ်တို့အိမ်မှန်ကန်သောတစ္ဆာစကားကြောင့်ရောက်လျာနေရမှာအိမ်အောင်ကြရပါဘူးဟာပြောတယ်ဘာစကားမှားတော့တယ်ဒီကိုရောက်လျာနေရမှာထောင်ကြရပါစေလို့ပြောတာပါဖေးရောက်ရှင်းပြလေကွာဟုတ်ပါတယ်ဗျာဟိုအကောင်မလေးကကျွန်တော်ရဲ့ဟိုငယ်ချင်းဟောက်ကောင်မလေးပါသူနဲ့သွားတွေ့ဖို့တော့ကျွန်တော်နေခန့်အဖို့ခေါ်ရတာပါဗျာကျွန်တော်ရဲ့အရှုပ်ထုပ်ကိုနေခန့်ဂျားဝင်ဖြစ်ရှင်ပြင်းနေအခုလိုနေဖြစ်ကုန်တာပါဟိုနေခန့်ကိုယုံကြည်ပေးလိုက်ပါနော်ဟုတ်ပါတယ်ချေအမှန်တိုင်းပြောရမယ်ဆိုရင်တော့ကိုကလူရိုးလူကောင်းလေးတယောက်ပါစုံကြည်နေကြည်လုံးဝမလုပ်တော့ပါနှာစီးရင်တော့မှလေဒီနှာခေါင်းနဲ့နှက်တူအထက်ကိုရှုပ်မှုတွေမဟုတ်အပြင်ကိုနှစ်ထုတ်တာပါရှုပ်လို့လေခိုင်းမှသူပြောရရင်အမှန်နေပဲလားဟောအမှန်နေပါအမှန်နေပါဟောဟုတ်ပါတယ်ဗျာအမှန်နေပြီပါပဲဟိုမထောင်းဝချံမယုံဘူးဆိုလို့ချင်းအကောင်မလေးခေါ်ပြီးတော့ဖြည့်ရှင်းခိုင်းလို့ရပါတယ်ဟိုနေခန့်ဘောရုံကြည်ပေးလိုက်ပါနော်ပြရလေဘယ်လောက်နေရှင်းပြနေမှာလဲလက်ခံရမှာပါဒီမှာကိုနေခန့်ဟောဟုတ်ချေရလေလက်ခံတယ်လည်းပြောသေးတယ်ခေါ်တော့လေကိုနေခန့်လေဒီမှာကိုခန့်ကြောပါဗျာချေကိုခန့်ထပ်ပြီးတော့စောင့်ကြည့်ခြင်းလေအဲ့တော့ဖေဖေနဲ့တွေ့ပြီဘူးကိစ္စအောင်အချိန်ကန့်သတ်မရှိရွှေ့ဆိုင်နေချဲ့ရဲ့ယုံကြည်မှုအပြည့်အဝပြန်အောင်နေပါပုံအမေရထားဝင်းချက်ချူကတော့ဘာပဲဒီနေ့ဟာလေကျမထိုင်မဲ့ခေါ်။ဟောမထိုင်ရဘူး။အော်မဟုတ်လေဟိုကျမလေကော်ဖီမာပြီးတော့ဟိုတန့်စင်ငန်းခဏသွားနေလို့ကျမဒီမှာထိုင်လို့။ဟောတော်လို့ပါ။ဟ
လာပါဟုတ်ထိုင်ပါဗျာဘယ်ကုန်ထိုင်တယ်ထိုင်လေးပါတယ်ပတ်စံပို့ပေးစရာမလိုပါဘူးရပါတယ်မဟုတ်ဘူးဟိုကျမဒီနေရာမှာထိုင်မှာဖြစ်မှာဘာဖြစ်လို့မဟုတ်လေကျမလေးဒီလိုခုံနှလုံးကူးထိုင်မှာဖြစ်မှာမဟုတ်လို့ပေါ့ဟာဟောက်ဒါအမှားလည်းနော် sorry ဟဲ့ဟဲ့ဒါနဲ့အခုနတန့်စင်ကန်သွားတော့ဟောအိမ်သာနှလုံးကူးတိတ်ရတာပဲလားအဲ့ဒါရှင်းမပါဟောပါဘူးမသိလို့မေးကြည့်တော့ဟာလေရည်စရာပြောတာတောက်ရတော့နော်ဘာစားအောင်မလဲစားအောင်ဝေးရနေဟုတ်လားဩဝေးချနေတယ်ဆိုတော့ဟိုမစ်မြန်မာလေးပါလေဝင်ပြိုင်မလို့နဲ့တူတယ်ဟဲ့မလေးမစ်မြန်မာနေနဲ့မစ်ယူနီဘတ်ပြိုင်မှာအဲ့ဒီယူနီဘတ်ကလေဟိုကျွန်တော်တို့အထူးဘတ်နဲ့ဘယ်ဟာဖို့ဈေးကြီးလဲအထူးဘတ်ကတော့ဈေးကြီးတာပေါ့ဒီကနေလည်းပူရရှင်းပါလိမ့်မလို့လေဟာမဟုတ်ပါဘူးဝင်ပြိုင်လို့ရှင်လေရပါလို့ဟဲ့အော်ဒါမှမဟုတ်တခုတည်းရှင်တော့သတိထားဟို ground နေပါလေရပြီးတော့မှအနေထိုင်မတက်လို့ပြန်သိမ့်တာမျိုးတော့မဖြစ်စေနဲ့နော်ဖြစ်စရာဒါနဲ့ရှင်းကိုကြည့်ရလဲအာအာရရနော်တယောက်တည်းပဲတွေ့ရတယ်အမြဲတမ်းလူပြိုကြီးလေလူလူကြီးဟုတ်တယ်ဟိုတည်းပဲရပ်ပင်းတော့မဟုတ်ဘူးရိုက်ရိုက်အိမ်မှာသမီးလေးတယောက်ရှိတယ်ထင်ပါတယ်ဒါနဲ့ခင်ဗျာကျမ original အပျော်ကြီးဟုတ်လားဒါပေမဲ့တူလေးတယောက်ကိုတော့စောက်ရှောက်နေရခင်ဗျာကျုပ်သမီးလေးအိမ်တော်ပြည့်ပြီနော်ကျုပ်လည်းပဲလွတ်လပ်ရေးရပြီလို့တွက်ထားတာဗျာဟိုရီးစားရှိတယ်ဆိုပြီးအခုချိန်တည်းအိမ်တော်မပြည့်သေးဘူးယာရှင်သဘောတူတယ်ဆိုပေးစားလိုက်ပေါ့ကောင်လေးရဲ့နာမည်ကမောင်နေခန့်ဟောအလီဘာဘာကုမ္ပဏီမှာလုပ်တယ်ပြောတယ်အဲ့ဒါဆိုကျမတူလေးပေါ့ဟမ်ဟုတ်လားဟုတ်ကဲ့ကျမတူလေးကျမနဲ့အရန်တူတာကျမလိုပဲချောတယ်လို့အော်ဒီလိုကြီးလားအော်ရကြလေးပဲဒါတော့ပါမလားအမဟုတ်ဘူးလေဒီလိုဝါဝါကြီးပဲလားလို့အဲ့အဲ့ဒါအဲ့ဒါမေးတာပါဟောအဲ့အရေးကြီးတာမေးရအောင်ခမရတူကလူပြိုကြီးနော်အမလေးလူပြိုကြီးလူပြိုကြီးအရန်ရိုးတာကြိုက်တဲ့လူတွေလည်းဝိုင်းဝိုင်းကိုလဲနေရတယ်ကျမလိုပဲလေရှင်သမီးနဲ့ကြိုက်နေတယ်ဆိုတာလေအခုရှင်ပြောမှာကိုသိတာဟုတ်ခမရတူနဲ့ကျုပ်သမီးနဲ့အိမ်တော်ကြသွားလို့ရှိရင်ခမရနဲ့ကျုပ်နဲ့ကခမီးခမတ်တူလို့ဖြစ်သွားကြတော့မှာနော်ဒါပေါ့ဘာမှလုပ်လို့မရတော့ဘူးရှင်းပါလို့ရှင်။အော်ဘာမှမလုပ်ချင်ပါဘူး။ကိုရီးယားဇာလန်ရဲတွေရလို့လေ။ဟောတားနဲ့တပည့်အိမ်တော်ကြသွားပြီဆိုတော့ဖိင်းနဲ့မီးကြံခဲ့ကြတာ။အဲ့တော့ဖိင်းနဲ့မီးမီးနဲ့ဖိင်းအဲ့လိုမဖြစ်ချင်ဘူးလားလို့ဖြစ်ချင်မှာ။မော်ဒီ။ဘာလို့ကိုရမယကလာဟုတ်မယကဟာဘယ်မေကြောက်ပါမလဲမိမတော့မရဘူးလူမျိုးစစ်စစ်ဟုတ်လေဘာဆိုလို့ရှင်ရရကလာဆရာကဟာရသည်များအကုန်ကပြီးယူနေလေရရကလည်းမဟုတ်ဟုတ်ကူလေညီမမေးတာဟိုရက်ွက်တို့မျိုးနယ်တို့ကလူကြီးလားလို့မေးတာဟိုလူကြီးပေါ့ဒီဘက်ကလေးမြင်မလားဒီလိုကိုရညီမမေးတာအကူကတောင်းဝင်ရှိသူလားအုတ်ချုံရင်မူလားလို့မေးတာဟုတ်ကဲ့အဲ့တော့အကူတို့ကြီးရဲ့လို့မလုပ်ဘူးနော်အကူကဒီရိုးရိုးကုမ္ပဏီဝန်ထမ်းကဲဒီမှာအကူမေးနေတာဘာအကူကြီးပေးရမလဲလို့မေးနေတာလေဒီမှာလေးကပဲမေးခွန်းနေထုတ်နေတာကိုကြီးတို့ကအကူကြီးမှာလားအကူကြီးမလို့မေးတာဗောဟုတ်အဲ့ဆိုလေဟိုမာလေးကိုကိုကြီးရင်ခေါ်ပါလားဟာတော့ကရဲ့ဘူးဖြစ်သွားပြီတို့ကြီးကိုကြီးရဲ့မျက်နှာကအဲ့လိုမြင်းမြင်းညီမလေးဟာထီပေါ်လို့ပါလေအဲ့လိုဆွဲဆောင်မကောင်းဘူးအော်ဒီလိုပါကိုကြီးရေညီမနေရပါညီမရဲ့နာမည်ကပို့ပို့ဟုတ်ပြီညီမအထွေးရအောင်ကြောက်လို့လေညီမချစ်သူရှိရဲ့နော်ညီမထွက်ပြေးလာတာဟိုတော့မှညီမချစ်သူကဒီရောက်တော့ရှာလို့မတွေ့ဘူးဘယ်ရောက်ညီမလည်းမသိဘူးညီမဘာလို့အောင်ကဲအဲ့ဒါဆိုရင်မိခင်နဲ့ကလေးဆောက်ရှောက်ယူပို့ပြီးမယ်ဟောအဲ့ဒါမိခင်ရဲ့ကလေးရဲ့ပဲဆောက်ရှောက်တာလေညီမအပြေဦးရှင်အဲ့ဒါဆိုရင်တော့မျိုးသမီးရအောင်ကြောင်းကြပေးမှာအဲ့ဒီမျိုးသမီးရအောင်ကြောင်းကြမှာတော့အိမ်ကိုပြန်ဖို့လို့ရညီမအသက်ခံတော့ตัวแค่นี้พี่ตัวแค่นี้อ้าจ้องเปล่าบ่ญาติบ่ว่าต้องเรียนมาลุเด้คุยเล่ขึ้นนี่หรอบ่อ้าบ่บ่อูชวยยินดาเลยบ่อ๋อดิโดดงกายอย่างเนี่ยชวยยินดาพี่สินนี่เด้หอบบ่พี่ชวยยินดาเลยเนาะอู้มาก็เนี่ยตุ้ยลูกอ่ะตบท้าเลยไปรอกูนี่นำแห่อู้มาดาล่ะเงยร้องปีดาล่ะอู้มาก็ด้วยอ้าบ่ชอบเปล่าเนี่ยแหละตะจาเมเนี่ยตุ้ยลูกตบท้าเลยลูกเปล่าดาเนาะเอ๊ะโตดิปูดิบาเลยสรอกแลนช็อตตั้วลูกหนูผิดကားလေးကတော့ဟိုမှာတက်စီလာနေပြီ။ဟဲ့တို့ဆွဲတို့ဆွဲ။ဟုတ်ကဲ့။တက်စီအားလား။အားလေဆက်။ဘယ်ဟိုတယ်ပို့ပြရလဲ။အော်ဆက်ဝိုင်းရှော့ပြောနေရလေ။ကျွန်တော်လည်းညီမလေးပြ။အော်ညီမလေးလား။ဟာ။ဟောညီမဘူးဘောင်မလေးဘောင်မလေး။ဟာ။ဟိုလာ။ကောင်းမလေးရောင်းနေတက်စီသားနေပါလား။ဘယ်တော့မှမတူဘူးလိုက်ချောင်းချောင်း။အော်
ုနက63000တော့ကျင်တော့ပြရအောင်2000ပဲပြပြရစမ်းဟုတ်ဟာတော့ဟုတ်ပဲရရစီရတက်စီရပေါ်နေရဆိုတော့အဆင်ပြေလို့ပဲရတက်တက်ဆန်းဒီလိုအတိအမှနေတာကိုတွေ့မယ်တွေ့မယ ဒုက္ခရောက်နေတာသူ့လူကုညီတဲ့နေနဲ့ခေါ်လာခဲ့တာပါ။ဒါဆိုဘလို့ထားလာလဲ။ထုတ်တော့မှာတို့လည်းဆွဲပြီးစောက်လို့ထားလိုက်ပြီ။ဒီကချက်ကိုဟဲ့တောက်လို့ထားအောင်သူကငှက်ချပြလား။အော်ကိုရောပုံပြီးဟိုဒေါ်လေးဝယ်ခိုင်းနေငှက်ချပြမေ့လာတယ်။အဲ့တော့ဈေးထဲမှာဆွဲတယ်။ဟောသူ့ဘလို့ထားမယ်ဒေါ်လေးနဲ့တခိုင်းနဲ့ထားပဲ။မိမပေါ်ဆိုဒီတယောက်တည်းရှိတယ်ကိစ္စ။သူ့ခက်ခဲတဲ့အစီအမေသွားရင်အင်းကသူထွက်သွားမှာပါ။ဒုက္ခတွေကုညီကောင်းပါလား။ဒေါက်တာလေးလည်းနည်းနည်းပေါ့မေးမြန်းပြီးကုညီပေးလိုက်ပါဦး။အေးပါလေမှတ်တာ။ဒါကိုယ့်ရဲ့ဒေါ်လေးဒေါ်လေးအောင်နဲ့နော်ဟုတ်ကဲ့ပါကြည်ကြည်တမီးလေးအကုန်ကြီးနဲ့ကြည်ကြည်ရဲ့ကျေးဇူးကိုဘယ်တော့မှမမေ့ပါဘူးကြည်ရပါတယ်ကွယ် तू ကတော့ဒီလိုပဲဒုက္ခရောက်တဲ့လူဆိုရင်လေ तू ကဒုက္ခခံပြီးတော့ကိုကူညီတာကြည်နေကြည်နေမကြိုက်ရင် तू လည်းဒုက္ခရောက်တော့မှာဒုက္ခတွေကြည့်တော့မှာဒုက္ခတွေဟာဘာလို့ဘာလို့တော့ရောက်မှာလဲမုံလေးဒုက္ခရောက်တဲ့လူထပ်ကူညီအောင်မာလို့ပြောတာဟုတ်ပါတယ်ပါလာလာလာပြီလာနေစားတော့မလိုတော့ပါဘူး။ပုံပြင်လာတဲ့တွေကိုရှင်းနေပြီ။ကိစ္စတော်တော်တိုင်ပတ်တယ်တော်သေးတော့ဘောကွာငါပြောသမားကြီးအားလုံးချေယူသွားတာကံကောင်းလို့ဒါတော့မှသူ့အပြင်နဲ့ပြည်တွင်းမဲ့ကိစ္စကိုထစ်ထားသေးတယ်ဘာလဲတက်နိုင်တော့ဝင်ရှင်းတာပဲကွာဒါလည်းရအောင်အဲ့ဒီကမင်းတော်တော်လွန်းနေတော့ငါမလို့ဟာငါကောင်မလေးကိုမင်းကောင်မလေးဆိုပြီးမိတ်ဆက်ပေးရနေရတယ်ငါကောင်မလေးကိုမင်းဖတ်ထားတာကောင်ချင်းတော့ကြာတယ်ဟုတ်ပြောဒါကဂျပန်လိုတည်ဦးနဲ့တူအောင်လုပ်တာဂျပန်လိုတည်ဦးသူပါကွာဟောဂျပန်ပဲလို့တည်ဦးပဲလို့ကွာငါအခုလိုလိုမင်းမဖက်တီးမရေယုံတော့မှာမဟုတ်လား
ဒါတော့ဒါဘောကွာအခုငါကောင်မလေးရတယ်မင်းပတ်တာဦးပဲခဏခဏပြောနေတာကွာငါမခံစားနိုင်ဘူးရောလက်ဆက်သက်တော့မင်းကတိုင်တူနေတာဟုတ်ဟဲ့ဘာလို့တိုင်တူရမလဲတဝင်တူနေတာဟုတ်ကွာဒါငါကုတူနေတာပဲလေငါကောင်မလေးတော့မင်းချမ်းသာပေးပါကွာဩဒါတော့ငါပြင်တာမင်းမင်းကြီးနဲ့လူစုတွေ့သွားတတ်တာလေကွာအခုလည်းမင်းကောင်မလေးကောခိုက်ပါတယ်ဆိုပြီးလာပြောရင်ငါလည်းမတတ်နိုင်အိမ်ပါလေအခုကောင်မလေးတယောက်ကဟိုအတင်းကိုတက်နေတော့တာလောလောဆယ်ဩဒီကိစ္စကိုယ်တိုင်ကိုယ်ကြောင့်ဝန်ခံတဲ့အတွက်ချီးကျူးပါလေကိုနေခံနော်ဘာမှချန်နေနဲ့ဒီမှာရှင်ချမကိုပြောရတဲ့အကောင်တော့လိန်တာပဲပေါ့ဟုတ်လားမှတ်ချင်ပြီးရတယ်တက်တက်လို့စားရဆိုပြီးအသားတွေဖတ်ထွက်မှတောင်းဖို့မှန်သိရတယ်ရှင်လိုလူမြလေလူလိန်လူညာနှာဘူးဖွင့်ချောင်ချီးတော့ဟာမဟုတ်ဘူးဟိုကိုရှင်းပြပြစီဘာမှရှင်းပြမင်းနဲ့ရှင်းပြစက်ကြည့်ချမကိုလိန်အောင်ဟုတ်လားဟုတ်လားရှင်းရဲ့လိန်တဲ့စကားကိုချမကမယုံတော့ဘူးဒီမှာရှင်းနဲ့ချမနဲ့ဇလန်ဒီနေ့ဒီချိန်ဒီညမှာပြက်ပလို့တော့မှတ်လိုက်တော့ချင်းဟာပေါ်တော့ငါမမူချောက်ပါမမို့ပြီမိရတော့ဒါနဲ့မြင်သွားပြီအသားစားလည်းမြင်သွားပြီအိမ်မှာမိကလေးတို့ရောက်နေတာလေကိုယ်နဲ့ငါနဲ့ဆက်ဆက်ကြားသွားပြီကဲပါကွာဘီယာလေးသားလိုက်ပါဦးဒီလိုချိန်မှာငါဘီယာတောက်နိုင်မလားကွာအခုလိုချိန်မှာညီသူ့တက်မှမကယ်လို့ရှိရင်သိပွဲရရှိတော့တာဟုတ်ကွာအဲ့တော့မင်းငါ့ကိုကယ်ထားတဲ့အချိန်ကငါမင်းကိုပြန်ဆက်မယ်ဗျာကြီးကြီးရှောက်ပြုံးနေတယ်မင်းလိုကောင်ဘယ်လိုပြန်ဆက်မှာဟာလွတ်လွတ်လေးပဲလေပူပူရဲ့ရည်စားတူလို့ပြီးထောင်းဝင်ချင်တော့ရှင်းပြလိုက်ရုံပဲပေါ့ကွာမင်းကလည်းအဲ့ဒါတော့မစိုးဘူးတော့ဒါပဲပေါ့ရောက်ပြီးဘူးတော့စိတ်ချစမ်းပါကွာထောင်းဝင်ချင်မင်းရှိကိုလူထောက်ပြီးရောက်လာကြတယ်ဒီခါတော့ငါ့ကိုတော်တော်ပြတ်သားသွားတာပေါ့ကွာထောင်းဝင်ချင်ပါစက်ကမင်းကိုပြက်တယ်ပြက်တယ်လို့ပြောသွားတယ်ဒါပေမဲ့သူ့ရဲ့အရင်ထဲမှာမင်းကိုဘောမပြက်ဘူးအဲ့ဒါသေးတာတွေကဟေးအဲ့လိုပဲဖြစ်ပါသလိုစူတော့ပါလေကွာကြာပါကွာရင်လေးကြည့်တာရှင်းCheers. ဟောပြန်လာတော့ပါကွာမရှိတော့ပါဘူးမင်းကိုလည်းတော်တော်စိတ်ကုန်သွားပါပြီ။မင်းပြောတော့သူ့အိမ်ထဲမှာပြန်နိုင်မှာမဟုတ်ဘူး။ဟောလောလောဆယ်တော့မင်းမျက်ခွက်ကြည့်သူကကြည့်ကျင်မလားကွာ။မင်းဟောပင့်နေလိုက်ရိုက်ချလိုက်။လည်းချီအောင်ရပါစေ။တော့လည်းကောင်ပါပဲ။ရှင်နေပူပူလာသလိုပဲ။ဟောနည်းနည်းသားအီယောရတယ်ဆက်တော့လိုက်ပြီးနေအခုကြာလဲမျက်နာလာမှမှန်အဲ့ဒီတကားကတကယ်ကြက်တာနော်ဒါငါသက်သက်မဲ့အယူလောက်သွားတိတ်လာသူ့အတွက်ခံစားရတယ်ကြောက်သွားမှာပေါ့ဟာမနေပါတော့ဟိုအဲ့ကိုနေခန့်နဲ့အဲ့ကောင်မလေးကတကယ်ဖြစ်တာအဟုတ်ရလားနင်တကူကိုထင်လွဲနေတာဖြစ်နေဦးမယ်နော်ဘယ်ရလားအထင်လွဲရမှာလဲအဲ့ဒီကိုကိုဆိုတဲ့အကောင်ကလေသူ့ဖုန်းနဲ့တေးချောက်ဓာတ်ပုံရပြီးငါ့ကိုအဲ့ဓာတ်ပုံလာပြအဲ့ထက်တေးချာပဲရှိအောင်မလားလို့မောင်ရော်လေဘာတွေမှအောင်ကြည့်တော့ပါဘာထောင်းလို့ချက်လားမခင်းတော့ရှိတော့လားရှင်ဟုတ်ကျွန်တော်နာမည်အောင်ပါပါကိုနေခန့်ရဲ့ချစ်သူဟာကိုနေခန့်ရဲ့ချစ်သူဟာလာပေါ့နီမမဟုတ်ပါဘူးမြတ်ဟိုကိုနေခန့်ရဲ့ချစ်သူမထောင်းလို့ချက်လဲစကားပြောနေတော့ပါဘာခိုင်းတာလဲပြောကျွန်တော်ခတ်ထိုင်မှာဒီလိုပါ။ဟိုကျွန်တော်ကပူပူရဲ့ချစ်သူ။ပူပူဆိုဘယ်လိုပြောလဲ။ဟောဒီလိုလေပူပူဆိုတာအခုကိုနေခန့်ရင်မှရောက်နေတယ်ဒီကလေးပြောတာ။ဟိုကျွန်တော်ကနေမှာလှုပ်သွားလုပ်နေတော့ပူပူကကျွန်တော်စီလိုက်တာပဲ။အဲ့မှာလူချင်းလွဲသွားလို့ပူပူတော့မရောက်နိုင်ဘူး။ကိုနေခန့်ကကိုနေတောင်းပြီးတော့သူ့အိမ်မှာခဏထားတာ။အဲ့ဒါမထောင်းဝင်ချင်တဲ့ကိုနေခန့်နဲ့ဆင်မပြေဘူးဆိုတော့ပူပူကပြောတယ်။ကျွန်တော်လာရှင်းပြတာ။ရှင်ခုပြောနေရအမှန်နေပဲလားဟာအမှန်နေပါဗျာအမှန်နေပါဟိုမယုံလို့ရှိရင်ပို့ဖို့ခေါ်ပြီးတော့မေးကြည့်လို့ရပါဘူးအော်မဟုတ်ပါဘူးရပါတယ်အခုလိုမျိုးတကူတက်ကလာပြီးရှင်းပြရတဲ့အတွက်ဒီအကူလည်းကျေးဇူးတင်ပါတယ်နော်ဟုတ်ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်မထောင်းဝင်ချက်ဆိုင်ကိုရောက်ခဲ့သေးတယ်အော်ဆိုင်ကဒီဘက်ထွက်သွားတဲ့ဆိုကြောင့်ဒီကိုလိုက်တိုင်းတာဟာဒါဆိုရင်ကျွန်တော်တော့တောင်းပန်ပြီးပါနော်ဟုတ်ကဲ့ပြီကျေးဇူးပါဟာအခုမှပဲလေအဲ့ဒီရင်ထဲမှာတက်နေတဲ့အလုံးကြည့်ရပါငါပြောတာပဲနင်တို့ကတယောက်နဲ့တယောက်အထင်လွဲတာဖြစ်မှာပါလို့နင်ရတယ်ဟာငါအဲ့ဖုန်းကတက်ပုံကိုအရှင်မျက်နှာကြီးမြင်လိုက်ရမှာတော့ဂျင်းထဲမှာဝုံတိုင်းကျဲသွားတာပေါ့
แกกูรอบ้ามาเปียวมึงเนี่ยนะนี่กูนี่ข้าวต้องบานได้หรอเฮ้ยฮัลโหลกูข้าเช่ป่ะเช่กูบ้านี้เนี่ยซื้อๆพี่อภิเจริญนี่ดิโลแกเปาะก็เสร็จแต่ว่ากูกูที่เดียวย้ายฉินตู้จริงเลยส่วนเนี่ยกูลาแกว่ะกูกูจริงๆแต่ตะจูขันมาเช่กูกูข้าละไอ้หลุมนี่มันเปาะว่ะนะอะกูเลยแช่กูข้าฟ้องซะแกกูข้าเช่ต้ามันจูกูเลยแม่เลยกูพ่อพ่อฉิตู่ซวยหลัวลาว่ะอ่ะดูอ่ะอะเพ็ดมันนี่อกลงเปาะป่ะว่ะโลแช่คู่ไปอกลงตีไปว่ะกูข้าแช่กูขึ้นแล้วป่ะเนาะอ๋อดีกว่าเลยบาจุตั้วไปชิ่บอ่ะเลยกว่าโหเต้นๆช้าๆมาละเลยตั้วไม่ชิ่บมาเลยฮะกอกะตั้วได้แล้วไม่บอกให้แชร์บลูโลอ่ำเนี่ยโหตีบ่าเนาะมะเลยโหเปียแชร์กูโหลผิดแล้วซวาเลยกูข้าแชร์มันโหลผิดตาว่ะแชร์กูถ้าซื้อกูกูเสียชิ่บๆเนี่ยยุ่งจีตั้วอยู่กูแค่อย่างเลยยงเลยยงจีเย่ไปแค่มาเลยชิมเลยชิมเลยเนาะอ๋อกูแค่มันน่าจะยงไปเดี๋ยวไหมล่ะแอบมันน่าจะมันน่าไปใจเลยแช่ไปเดี๋ยวจะปวดเลยเอ็งลาแค่เนาะลาหมอบอลาหมอบดีอะไรลาเจนรู้รู้แต่ไปกูตีดีดีพี่ก็อาจจะไม่ยังตัวเนาะโอเคบ๊ายบายพี่อันเนี่ยว่ากูด่ากันเลยเลิกเลยนะเนาะโอ้บีอันเนี่ยว่ากูด่ากันเลยก็เลยเมียใจเนี่ยเพี้ยนซีกูอ่ะป่ะเนี่ยโอ้เจ็บมั้ยเจ็บมั้ยยัดละกายยัดกูใจสู้ใจกันวะครับป๊าป๊าโอเจ็บอ๋อมองเยยยอกจาปีตะเดอุปริยุอเนถอชูสิเอ้อไฉ่เดโอเคละทีนี้มองเยโอ้ตะคู่ก็ไม่ยอมมีบ่ครับมองเยอุตมีโกตะเกเบ้แม่แม่นูนูเนี่ยฉิดตะละโอเคป่ะโหเชยอ่ะล้วยตะโลกะลงมาชื่อเดเมนคลีอารมณ์ว่ากูจောက်ตะบะเหมียดิบ่ะฮะอ๋อถ้าซื้อจริงงาตะมี้อ่ะจောက်แค่ตะเล่บ่ถูกป่ะฮะมาบ่าวจะหาตัวจောက်ลงมาตัวดูโหตะโลกะลงมาชื่อเมนคลีอารมณ์ว่าดีโหพွဲซะเว้ยจောက်แค่ตะเล่ดิบ่ะกูเชเดียวแท้ตันมู้ชื่อเดโหเยตนาดิบ่ะครับหมดป่ะพี่เอ็นดัสลุชิมองยินล้านตัวยินเนี่ยอติ้นเล็กกูซ้วยพี่รอบรีใส่นี้เม้เดเมนคลีดิเนี่ยตึกแกยังบ่กว่าเอลตึกแกอุ๊ยอานุตรวยไปป่ะเดี๋ยวจะใจแตกนะฮะอะไรหุตรวยเนี่ยอ๋อโหไอ้หลุมบรีใส่นี่โหพญาเจ้าเตียเจ้ายูยูซะซะเมิดล่ะแกยินติติชะชะยีเลเลชิ่บแยกตะเดอุ๊ยอูจนโหไปป่ะตะเกลุโหยูยูตะตะไม่หุบแกกูสวยงออ๋อยูตะตะไม่หุบแกกูสวยเนาะกูก็ติชินไล่ป่ะบลูชินมาเนาะเจ้าอี้อ๋อคาได้อภิเปียป่ะโอเคฮะบลูชินมาโหโหเนาะเจ้าชื่อเจ้าโหบ่มามาบ่อ๋อลิကိုကျွန်တော်တခါလုံးမပတ်တယ်ပဲနေပါ့မယ်။အဲဒါဟုတ်ပါပြီဟုတ်ပါပြီ။နောက်ဆုံးတစ်ခုမေးပြရစီခါ။ဟုတ်ကဲ့။မောင်ရင်ကိုကိုမောင်ရင်ဦးနဲ့အုံးကိုသဘောတူလား။ဦးနဲ့ဦး။ဘယ်ကဦးနဲ့ဘယ်ကအုံးလဲ။ဦးဆိုတာငါ။အုံးဆိုတာမင်းတို့။ဟာ။ကျွန်တော်အတော်နဲ့ဦးလေးနဲ့ဟာ။ဟုတ်တယ်။တစ်ချိန်တုန်းကခြုံထဲမှာခွေဘူးကြ။ထုံထဲမှာခွေမမမမပါဘူးတဲ့တို့ပါပတ်စံလိုက်ောက်ရင်းနဲ့ခြုံထဲမှာနှစ်ယောက်သားခေါင်းချင်းဆိုင်တိုက်မိဘူးတဲ့အဲ့ဒါကိုပြောတာတော်သေးတယ်ပေါ့ကဲအဲ့ဒါထားပါဦးမောင်ရင်းတော်နဲ့ဦးနဲ့ကိုသဘောတူလားလို့အဲ့ဒီအဖြေဖြေသားမဟုတ်ဘူးဟာဦးလေးကြံစည်စီရဗျာတူစီရလားဗျာဒီအစင်နဲ့ဒီအစင်ကျွန်တော်တော်အပြိုကြီးဦးလေးရတခုလဲကလေးတယောက်အဖေတူသလားတန်သလားဟာဗျာအမင်းတော်အတက်ကြီးတဲ့ကောင်ပါလားဟမ်အလိမ်မျိုးမင်းပဲကြတော့မင်းကောင်းကောင်းရက်ယူပြီးတော့ငါကြတော့မှမင်းတူသလားတန်သလားနဲ့ငါသမီးကြတော့မင်းယူပါမယ်တဲ့မင်းတော်ကြတော့မင်းလည်းသုံးမရပဲနဲ့ငါ့ကိုပေးဖို့နှမျောနေတာဟုတ်လားဟုတ်ဟုတ်ဒါဒီလိုရှိပါလားခင်ဗျာဒီလိုရှိပါလေဟိုဦးလေးနဲ့ဒေါ်လေးအိုးယူလိုက်ရင်ဟိုကျွန်တော်တို့နှစ်ယောက်ကလေဟိုအော်တိုမက်တစ်မော်တော်မတွေပြသွားကြပါအ
အဲ့ဒါကြောင့်ဟိုလူငယ်တွေဦးစားပေးတဲ့နေလူကြီးတွေကဆန္ဒကိုတိတ်ခါနဲ့ထိပြီးနောက်ဆုတ်ပေးပါလို့ပြောချင်တာပါငါလည်းရည်စရာပြောတာပါဟိုမင်းတော်နဲ့ငါတို့ကမိတ်ဆွေတွေဟုတ်ဟိုအခုပြောမယ်ဆိုလို့ရှိရင်တော့ငါသမီးကလည်းသူချမှတ်ထားတဲ့စီကံစီမင်းဥပဒေတွေနဲ့ကိုက်ညီတဲ့အတွက်ငါငင်းစရာမရှိတော့ပါဘူးဟုတ်ပြီဟမ်ပြေတကယ်ပြောရနော်အတကယ်ပါဗျာစိတ်ချပါပြေပြေရဲ့ကိုခန့်ကလေသမီးချမှတ်ထားတဲ့စီကံတွေနဲ့ရွေးချယ်ထားတဲ့လူဖြစ်လို့ပြေပြေလည်းစိတ်ချမ်းသာမှာပါဟုတ်ဘူးလားကိုဟုတ်ပါဟုတ်ဟမ်အဟုတ်တယ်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 ကိုခန့်ပြောမှာဟုတ်ဘူးဆိုကိုမဟုတ်အဲ့ဒါလေကိုဘက်ကမဟုတ်တာရှိခဲ့ရင်တော့မှဟိုချဲဟုတ်ဆိုရင်လည်းထုတ်လိုက်ပါနော်ဟိုချဲကဟိုဝလုံးဆိုရင်ဝဲလိုက်ပါတော့ချဲကဝချောင်းမှာဝလုံးလို့ပြောရင်လည်းကိုလည်းလိုက်ဝလုံးပါအဲ့ဒါကြတော့မင်းငါနဲ့တူပြန်ရောဗျာငါသဘောတိုင်းပဲဟိုသမီးရဲ့အမေရှိစေကငငယ်တုန်းကလည်းပဲငါတလူပဲကွာသူ့အမေကနေပြီးတော့ဝလုံးလို့ပြောတယ်နဲ့ငါလှမ်းပေးပြီးသားဘာလို့လှမ်းပေးတာအဝတ်တွေโอ้อุ๊ยแล้วมันจ๊อกดาฉิดดาฉิดดาโอเคโอเคฉิดตรงนี้อดุอยู่บ่แม่นครับเอ้ยหุบีเอ้อล่ะสิโดยเฉพาะเนาะเมย์ดอดางัดสิขอแกรอครับครับบ่ลุมิ้นโหอึนพี่ตั๋วไปดิมิ้นโหมิ้นล่ะกิษาเนี่ยปัดตะไปแล้วลูกจีนสึกาเผาะจะอ่อมเลยดิโอเคครับไอ้เนี่ยด้วยจอมโหลขอแกรอโหลบอกดาบ่ครับโอเคครับโอเคครับเอ้ยดีดาบ่กูดอดตะจีมาดุขะยอดบ่ဟမ်ကိုခန့်နော်သူ့တော်ကြောင့်တက်ပြီးတော့တည်နေတယ်ဟုတ်လားဟမ်ပြင်းပြင်းနဲ့တော်လေးနဲ့ကြိုက်တော့ကိုခန့်ကဘာသဘောမတူဘူးရှိလို့ရှိပြက်ပါဖြစ်နေတယ်လို့ပြောအော်ဟိုခြေကသဘောတူတယ်ဆိုရင်လေကိုကလည်းလိုက်ပြီးတော့သဘောတူအောင်ပါဘောဆန့်ကျင်မဲ့ဘယ်တော့မှမလုပ်ဘူးခြေသဘောတူတယ်ဆိုရင်ဟိုနူနူဝဲဝဲကျူးကျူးကန့်ကန့်ပေးတာအော်မင်းကတော့မစွမ်းတော့ဘူးလို့ဆိုလိုတာပေါ့မတန်စွမ်းဘူးလို့ဆိုလိုတာပေါ့အဲ့လိုမဟုတ်ဘူးလားဟမ်ဟဲ့ကောင်မဟုတ်ဘူးကွာငါဝလုံးမင်းတော်ဒီကနေ့ဆက်ပြီးဝလုံးနဲ့တွေ့ပြီးသားမသိလား။ဩအဝတ်ကြီးလမ်းပေးပြလို့လား။ဘာဒီလို့လမ်းပေးငါကဘာလို့လို့ရှင်ပါရင်မဟုတ်တဲ့ကလာပြီးပြောအောင်လို့လေ။ရှင်မဟုတ်တာရေပြောနေကျမနဲ့ကိုခန်းနေကကွဲမယ်လို့များရှင်ကထင်နေတာဟုတ်လား။ကိုချစ်တဲ့ထားဝင်ချယ်လေးကိုရင်ဆန်ရွေးရင်ခွေးနဲ့ရမှာစိုးလို့ကိုကတတိလာပေးတာဒီမှာရှင်းအတန်အောင်လည်းမကြားကြင်ရှင်းနဲ့တော့လည်းမမြင်ကြင်ကျမရှင်းနေခွေးရင်ထွက်သွားသွားနေပါဦးထားဝင်ချယ်ရဲ့နေခန့်နဲ့ညီတူတန်နဲ့ပေါင်းပြီးတော့ဟောဒီကထားဝင်ချယ်လေးကိုအယူလုပ်နေတာသိလားထားဝင်ချယ်ထားဝင်ချယ်အယူလုပ်ခံနေရရှာတယ်အရင်တနာဖို့ကောင်းတာပဲရှင်းမလာကြောင်ညာလေအခုလူသဘောမပေါက်သေးဘူးကိုโอเคထားဝင်ချယ်လေးသဘောပေါက်စီရမယ်ကဲညီလေးအောင်မောကားပေါ်ဆင်းမအောင်ကွာပြောပြလိုက်ဆမ်းပါတေးသေးချာချာကိုပြောပြလိုက်ဆမ်းပါကွာကျွန်တော်ကသူတို့ကပတ်စံပေးပြီးခိုင်းလို့လုပ်ရတာပါပတ်စံပေးပြီးခိုင်းတယ်ဘယ်သူကခိုင်းတာလဲဤသူတာဤသူတာကျွန်တော်ပတ်စံပေးပြီးတော့ညီမကိုဒီလိုပြောပြပါဆိုလို့ပြောလာပြောရတာတကယ်ဆိုရင်ဘုဘို့ကိုပေါ်နေတယ်သိလည်းမသိပါဘူးတို့ယူမဟုတ်လားနေခဲဆိုတာဘာကောင်ဤတူတာဆိုတာဘာကောဟောဒီကကိုကိုဦးလေးဆိုတာဘလူလူလဲဆိုတာထားဝင်ချယ်လေးသိပြီမဟုတ်လားကိုတယောက်တည်းလာပြောရင်ထားဝင်ချယ်လေးဘယ်ကြောင့်မှဆိုးလို့တက်တယ်ခေါ်လာတယ်ဗျာတွေ့မယ်တွေ့မယ်ဒီကိစ္စကိုအခုချက်ချင်းတော့သွားရှင်းပြမယ်ရှင်းပါရှင်းပါဗျာဟိုရကြည်ဒီဟိုရကြည်ဒီထောင်းဝင်ချက်ပြရဲသဘောတူလိုက်ပြီဆိုတော့ပွဲရတော့ပြီးသွားပြီတော်လေးကိုပြောခိုင်းမယ်သူကြည့်စားပြောပြီးမင်္ဂလာပွဲကျင်းပါမယ်မင်္ဂလာဦးညကြိုင်တော့တုံတုံတုံမောင်နေခဲမောင်နေခဲ
ပါလေဒေါ်လေးထုံးရာဟောဟိုဒေါ်လေးအောင်ရာဟဲ့တကားလည်းဝင်သမားအရေးကြီးလို့စဉ်းစားပါမင်္ဂလာဦးညပဲရှိတယ်တကားလောက်ဖြစ်ဒါတော့မတင်းတူဖြစ်တာပါလေဗျာဘဘမူလေလို့အရေးကြီးတော့ထားလို့နေပလာဘာတွေပြောနေလဲနေမကောင်းတော့မူလေတာစိတ်ခက်ပြတ်မှဖြစ်မယ်တော့ကားတော့ငါ့ကြီးဟုတ်ကဲ့ဒီဘောက်ကြီးနဲ့လာတွေ့တယ်အခုစေတိုးပေးရတယ်လိုအပ်တဲ့အားစီလည်းပေးလိုက်တယ်ခုလိုအချိန်မျိုးမှာအားရှိမဲ့အစားအစာတွေတော့ဘယူးတစ်ဆိုင်ပေးပြီးနော်လာလူတဲ့အချိန်ဆိုတော့ဘယူးဆိုင်ဖို့တော့လိုတယ်ဟုတ်ကဲ့ပါဟုတ်ကောင်းနေတယ်ရောလာဖို့လိုသေးတယ်မလိုတော့ပါဘူးကောင်းကောင်းပါပါကျွန်မစေတိုးရဲ့စာကြီးပေးလိုက်တယ်ဟုတ်တေချာလူဆိုင်ပြီးခေါ်ရနော်ထောင်းမလဲနေနဲ့ဟုတ်တော့ဟုတ်ထောင်းတာဘယ်တော့ကြာဩကောင်းတော့မှာပဲရှင်းပါပါသိ ਉਹ လည်းကောင်းအောင်ပဲယူရတယ်နော်။ဟုတ်ကဲ့ကျေးဇူးပါThank you.
ตะนั่นเนี่ยกุญญีราบาโหลโหยังไม่ရှင်ติชาชินญาเนาะติชาว่าจริงๆเอ้ปู่ปู่อ่ะดิกุญญีเสียนาดิเจซุติมะสงขึ้นเลยอ่ะเปียกุญญีปู่ปู่จังเบยโหมาใส่ไม่ซีเสียอ่ะปู่ปู่ติชาชาชินญาอยู่เนาะโดยใส่หมดนะอะดูเลยอ่ะดิโหโรงเนี่ยชีซาตะคามาทาผู้ดาหมอกูดิกองมาเลโหมาตูตะเก้ฉิดตัวได้เนี่ยตูบาเลอะล่ะจังเลยตูอะยังขันซาเนี่ยอ่ะ ยาสุรุษิเองมองดีข้างหน้าสิทธาพิรุษสินสินเนี่ยทุกข์ยอมนี่แหละปู่ปู่อุณีไล่ตาบ่ครับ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 
ချဲရလဲလေကိုခန့်အဲ့လိုလိုမျိုးမဟုတ်ဘူးဆိုတာထင်တော့ထင်ပါတယ်ဒါမဲ့ဟိုတွေးလိုက်ရရဲ့ဖြစ်ပျက်တွေကအထင်လွဲစရာလေးဖြစ်နေလို့ပါဟုတ်ပါရဲ့အခုငယ်မသိတော့ဇရက်ကိုကျူးထင်တာပဲလေအချက်မသိတော့လည်းပဲကိုကြီးစားကိုလူဆိုးလို့ထင်တာတော့မဟုတ်ဘူးပြပြอืมတမီးလေကိုခန့်အထင်လွဲပြီးတော့ပားရိုက်လိုက်မိရအဲ့ဘလို့တောင်းမှန်မလဲဒါလွယ်ပါရဲ့တမီးရတစ်ချက်လောက်ပြန်ရိုက်ခံလိုက်ပေါ့ဟုတ်ပြီကောတမီးကိုအသားနောက်အဲ့လိုမောင်ခန့်ကလက်နဲ့တော့ရိုက်မှာမဟုတ်ပါဘူးအဘဇက်ကလေးနဲ့နှခမ်းလေးနဲ့ရိုက်ရဲ့ဟောတမီးရဘာဖြစ်ရလဲရှက်မနေနဲ့ရှက်မနေနဲ့မြင်မြန်လိုက်တောင်းမှစရာရှိတောင်းမှလိုက်နောက်တော့じゃရေထဲခုန်ချပြီးသေချောင်းကြံသွားမှအဲ့ဒီကြံမှခက်မယ်တော်တော်လေးကိုကန့်အခုအိမ်မှာရှိလားရဲ့အိမ်မှာမရှိဘူးတမီးရဲ့စိတ်ညစ်တယ်ဆိုပြီးတော့ရုံးလည်းမသွားဘူးဘယ်မှာသွားတာလဲသိဘူးဖုန်းဆက်ကြည့်လိုက်ပါအေးကောဟုတ်ဆက်ပိတ်ထားတယ်ဟဲ့တော့ပါပါပဲတူတူနဲ့ကြည့်ရင်ညာပေါ်လာမယ်နော်ကြည့်ကြည့်
阿叔，他们过江多下几两不咯？嗯嗯嗯嗯嗯。这我包到了那个从包里头边了那个喏。啊，给，姑奶翁侬给啥哩？啥来着？是，克里是嘛？还是他表弟？也俺爸表妹了，老叫表弟后生个，我克里的名了，给啥见面聚会不？陪你阿妈上月没出来，给啥？二大里的大妹母哩，哎，二大表的。哎，谁表啊？哦，可以了。对吧？是啊，不，不能来搞了嘛，喏。啊，那他妈不会再来嘛哩？对吧？对吧？啊，我不，明天让他啥不表嘛？哎，喂吧，快点表哩。我好不哩，我不表啦。我看呢，我妈妈来给啥不表呢？哦，哎，不干嘛不？不表没，不表没。阿三，我阿妈都没有到来。好嘛，行，多跟你吧。好嘅。都冇事咯，出嚟咋？爸，我明啦，咱们啥事表来呀？我唔表啦。表阿妹是谁？我开，我爸顾多开。我那可怜的是侬阿罗，为了做。我爸爸多开干嘛？我为表来家嘞。我为呀表了，那个冇米了。那个是阿们的吧？我不是那表来你呀。不是那没表，我爸有包。他了嘞，喽！公公有多少了？没事，你都让人家叫了，没事。妹妹多少年了？啊！妹妹表叔呢？谁来公家他问钱，我他问钱哩，爸爸，生那边光眼嘞，对吧？妈，现在嘛，我拉比我们闹下班嘞，先来先多吧。你妈，这嘛多少天了，是用单米来面咯？哥宝弟，我们没得他了。他嘞，他嘞，你妈，先用嘞，其他宝贝人没得他的，对啦。现在路没有气温了，现在那干啥兵，面面被特别紧，哪来了？谁知道呢？他问钱。应该那。我路他问钱路，用多大面皮填嘞？弟妈，哥你看，爸妈好大么老古，现在高阶要麻皮，中央来皮较多呢。他问钱，哥第二天，他问钱呢不得皮，哥表哥老开怎么样了呀？他问钱路，这个老开哪几呗？哎呀，妈也妈来没？他们把吃的妈的，多什么哈？不多哪有？我现在看啥子的？他问钱的不用表表没？哎表。要不然我就看你两面嘛表，对了。妈，先啊，别看了，这把带进来嘛喏。那陪我，给我带过来。我也吃过，等那那边表来吃嘞。妈嘞，他们这里啊，好东西多蛮好啦。哎，那里路街道路在哪死的？他们这里多蛮水，给我带皮吧多，带皮吧多。兄弟们，谁要拍了表呢？喏，带来啥嘛？他问这里。怎么兄弟带干嘛呢？他问这带嘛说，够得意的，带多。得意着了。得意着了，他问这。没必要。就是来着，他问这。那你能听得见知道吗？表也来着啊。没嘛，你读着。没嘛，姑姑。嗯。没，十八名，没过嘞。没过嘞。哎，十八名，是不是这个我接来的嘛？哎。接来的干嘛？十八变八嘛，好。嗯。哎，你变啊？九八嘞，十八嘞，南八嘞，几十八？看见没？哎，十八名哦，谁给的？嗯。谁给的？吹的、累的、出的，哎喽，深圳多一路嘛，十八公里的深，出来多，生意厉害了。
เนาะไอ้สันติไม่ต้องมาซาอารมณ์ลุบไปไล่ดิดีกอกยูดิไม่ซาจุๆๆๆว้าเออไม่นัวเลยฮะเฮ้ยบาลุจุๆๆว้าซามาเลยว้าเมซันเมซามาบ่กอกเอ๊ะซันเมซาเอ๊ะไอ้ลุเลยไอ้ลุเนาะอุ้มมาฉับไปอ่ะมาซุนเอาเจ็ดกองลงกินไล่ไปเนาะไอ้เจ็ดกองลงกินได้แต่คําอ่ะเจ็ดตองก็เป็นของตั๋วอีซ่าอายุฤดูมันไก่ไก่จิ๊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 ซาลูกก็ไก่อ่ะยูไก่တော့ไม่เป้หมอกว่ะเปียวเมียน่ะกว่างายาวมีเยอะတော့ว่ะยูอ่ะรู้ไก่มาเลยกว่าเมียน่ะอตาเวซาเอ้ยเอ้ยงาลูกเนี่ยงาลูกเนี่ยเนาะสั่นสุดแล้วดีใจมั้ยจันน่ะไม่รู้ในป้ายนี้เผยอยู่แล้วสั่นซี่นี้โหเว้ยเนาะคอนโทรลปีซ่าจ้ะจันน่ะสุดแล้วดีใจมั้ยอตาดิดูดิยูนี่เผยซ่าเลยงาเปียวน่ะเมนตะโบปอกเลยเนาะเงินเบี้ยไงแต่กูมาน้ําไม่ได้บายเบี้ยเลยมาพูดเลยไอ้ตัวขึ้นอ่ะอ่าเนี่ยโหจีนเอาชิ้นเปียเลยเราไม่น้ําเลยยูโซราแล้วดีอยู่มั้ยก้าวราชื่อเลยซูราชื่อเลยเงินราชื่อเลยตอราชื่อเลยโหนะเออไอ้โหก้าวราซูราตอราเงินน่ะเนี่ยก้าวเนี่ยตอเลยกดขึ้นอยู่เลยยูยี้พี่แล้วมันว่าชิ่งก้าวราก้าวก้าวน่ะนี่เป็นเออเอาดิเอาดิเอ้อน่ะเนาะไม่เปล่ามันน่ะยางาไม่อยู่อ่ะอีซุรู้สิมะก้าวน่ะนี่อ่ะ96กว่าชื่อก้าวน่ะตะกั่วอ่ะเว้ยชื่อเอ้ตะกั่วเราเนี่ยเอียวะกันนี่มางาแอ้กั่วนี่ฉิดอ่ะไม่เป็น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 เออไม่เป็นป่ะวูงาไม่ว่างาเนี่ยเอียวะเนี่ยเนี่ยเนยไปกว่าแอ้กั่วนี่อ่ะก้าวเลยรู้เปล่าไม่รู้ว่ะอะเนี่ยงาโตเลยเนี่ยว่าบาลิซ่าเมมมาညက်ไปป่ะล่ะเอ๊ะไอ้อ่ะพ่ออีเนี่ยจุนดาวเป็นทูเนี่ยงาပြောจินน่ะท้าวชุดนี่เนาะท้าวชุดมางาเนี่ยลงมาหมดก้องกั่วดิอะอมยายีเว้ยยูดาเลยป่วนเล่นเลยเล่นเล่นไม่เล่นได้ปูเนาะแต่ตัดโหลแล้วซ่าเลยงาดูอีเนี่ยดีบีอีแล้วไม่ตอกกูลองซ่าแล้วไม่รู้ตู้มาก้องกั่วดินะไอ้ก้องกั่วคลีงาชิไอ้ก้องกั่วคลีโหงาแม่นเราเสร็จแล้วส่วนอยู่ก็งาบัวตูไม่ชื่อไม่ผิดหรอกกูไอ้เอาที่กูนะมาชื่อดาเฮ้ยๆๆมาชื่อดาเนี่ยไอ้หลูเดียวงงบานะกูอ่ะงางวยตลอดตนาเสียก้าวนี่เจ็ดตียังไม่ชื่อหรอกเปล่าเนี่ยไม่รู้ว่ากูเราเนี่ยเจ็ดตีซีซีกูแท้ๆหลูตัวไม่เห็นบูรุล่ะฮะเห็นบูรุล่ะเช่เช่เช่โหเช่ชิวชิดะเทมะนี่ซ้ํามานี่ก็อีโนมาပြောတော့မင်းမိနာမှာကောင်းပါလေးတွေဝိုင်းဝိုင်းတော့လဲနေတာပဲဆိုမင်းမင်းကောင်းခဏခဏပြောတာလေအဲ့ဟုတ်တယ်လေအဲ့ကောင်းလေးကချစ်လို့မမရတာကောင်းပါလေးတွေဘလောက်ဝိုင်းဝိုင်းလဲနေတယ်ဆိုရင်ငါ့ကိုမရလို့နော်ဓာတ်ကြိုးကင်ပြီးတေတဲ့ကောင်းပါလေးတွေအီတွေလည်းခုန်ချပြီးတေပဲကောင်းပါလေးတွေနောက်ဆုံးကုန်ကုန်ပြောမယ်ကွာမင်းเอาใจรู้รู้สู้ไอ้บองอะเดอะอรมาตัดละไอ้กอมมาเลียเจอชื่อนี่เนาะเอาจริงๆยาๆไอ้ตัวดาวมา6เนาะดาวไม่อยู่6ชั้นจอกเนี่ยแต่มางาไม่ป่าวงาเลยล่ะดีเฉยมาท้าวเฉยสู้ไม่มางาชื่อกูลาไปแล้วงาชื่อมาดูท็อปทุกคนเชื่อคุณป่าวโลยิงหนองมาเฉชิ้นเล่มกันစင်သာပေးမဲ့ဆိုတဲ့အစ်စ်မှာပဲရှိသေးတယ်။ဘောပေါက်တယ်နော်။ကိုနေခတ်။ဘာလို့ရှင်းခုနပြောရတယ်အမှန်ပဲလားဟုတ်လား။အမှန်နေပဲနေခတ်အမှန်ချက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 ်ရောက်ရောက်နေ။ဟုတ်ပါ။အမှရှင်းခုနကပြောရအောင်ကျွန်မအကုန်ကြားပြီးသားပြီနော်ကိုနေခတ်။ဟာကျန်းအချက်မလုပ်ဘူးခါရချက်။ဟာဆိုရင်လည်းဘယ်နဲ့လိုက်တော့လဲတောက်ထားတာ။ဟာအသားရလဲစရဲ။ရှင်မစကားခုနလေးမိမချွေးမကိစ္စလေဝင်ခံတာရှင်မလို့လို့လေရှင်ကလူရောမာကြီးပဲဟာမမဒါအားလုံးကလေချဲ့ကိုချစ်လို့လုံးမိတာပါချေယုံပါယုံမကျမရှင်ကိုဒါရပြီလားနော်ကျမရဲ့မူရင်းနဲ့မကိုက်ဘူးလို့ရှင်ကျမရှင်ကိုလုံးဝယူမှာမဟုတ်ဘူးလို့ပြောထားပြီးသားနော်ကိုနေခန့်ရှင်ကလေလူလေလူညာလူရောမာကြီးအဲ့လိုမပေါ့ဘူးလေနေဆိုတော့ဒါဒီအတွက်ကောနေပြီပါလေဒါပေမဲ့ဟိုလုံးဝမလိမ်မညာအခုတော့ရှိပါတယ်အဲ့ဒါပါလေဆိုတော့ချက်ကိုချက်တာပါဟိုအဲ့ဒါတကယ်အမှန်တကယ်ချက်တာပါလေလာတော့မဟုတ်ပါဘူးချက်လဲဟို
กูมองเนี่ยตาเปล่าอ่ะกูอ่ะบะซักก็เลตระไปตามล่ะเฮ้ยกูเดี๋ยวมองเนี่ยสวยจีเนียร์เลาะออกมาบ่กูพูดได้มั้ยพูดได้มั้ยมาๆๆไปแกมองน่ะฮะแกมองน่ะโอเคแกมองเนี่ยสวยเลยพอลิชิมาซิเนี่ยไอ้เหี้ยมะเล่เนี่ยตาโกขาวกูใหญ่คว้าไล่ก่อนเฉยใหญ่คว้าไล่ไปหลอกคว้าแข่งกันฮะคว้ามั้ยไอ้กาวย่างคว้ามั้ยจริง ใช่ไหมคุณอาจะมาเอาเงินมาฮะจะมาเชื่อมันมองโลกเชื่อเตี้ยโลดีที่ไล่ล่ะโซ่เข้าเลยไอ้ที่สาวจะมาเอาเงินแค่ไหนจะมาเชื่อเชื่อเตี้ยโลมันมองโลดีที่ไล่ล่ะโอ้ทำไมจะมาเชื่อเนี่ยแบบนี้อ่ะระหว่างนี้อาจารย์ชื่อเปล่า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 
ပြီးရလေ